الله اكبر من كل شيء اشي مياتي شي شي دميا الون نه اجي زون امين زون امياتو سورو اري اشي ميا فانزين ثا ده ញان ما بنه لو دي اشي ميا كو ញان نه اكون لون وين ناي وين لا ناي له تو ها دي ញان تي ده گاون ڇا بي سي دا ڇا ناي دي ده ايا ما هو دي دي ញان نه كو سين دا لو ما يا جين مين ليه دي ញان تي دو او خوان كو مي بو ڇا بي دو سي دا ڇا يا دا دي ញان نه بلو ما مو وين ناي ما ဒီညာနဲ့ဝင်လာသေးတယ်ဆိုရင်ကျွန်တော်တို့ညာနဲ့ငဲတဲ့ပစ္စည်းဒီလေအမနာကြီးတယ်လို့တစ်ခေတ်ကထင်ခဲ့တဲ့ဓာတ်ကြီးတွေဟုတ်လားကျွန်တော်တို့ညာနဲ့ငဲလို့ကျွန်တော်တို့ခိုင်းနေတယ်လို့ခိုင်းနေဒီနေ့လျှာစစ်တတစ်ချိန်ကဒီဟာကိုရှီမန်းတော်မသိဘူးရှီမန်းသိလာပြန်တော့လည်းသူ့ဘယ်လိုအသုံးချအောင်မသိဘူးဒါပေမဲ့ဒီကနေ့ဒီလျှာစစ်တဟာဘယ်လောက်ပဲကြီးနေနေကျွန်တော်တို့ညာနဲ့ငဲတယ်ငဲတဲ့အတွက်သူ့ကိုကျွန်တော်တို့ဘယ်လိုထိုးယူရမလဲဘယ်လိုသွန်လောင်ထားရမလဲဘယ်လိုဆက်တွယ်ရမလဲဘာခိုင်းရင်ရတယ်ဆိုတာမီးလင်းခိုင်းနေပန်ခါဖွင့်ပြီးအေးခိုင်းတယ်ရေခဲတစ်တာဆိုပြီးရေခဲခိုင်းတယ်ဟုတ်လားမွေးတွေဆိုအပူခိုင်းတယ်ပူခိုင်းတာလည်းဒီကောင်ပဲအေးခိုင်းတာလည်းဒီကောင်ပဲဒီကောင်ကိုခိုင်းတယ်ဒီနေ့အဲ့ဒီတရားစစ်တဲ့ပါတဲ့ဓာတ်ပေါင်းများစွာဟုတ်လားအခုဒီနေ့သိပ္ပံပညာမှာကြည့်မယ်ဆိုရင်ဒီရက်ပါတဲ့ဓာတ်တွေအများကြီးကိုကျွန်တော်တို့ယူသုံးနေတယ်အဲ့ဒါဟာဘလောက်ပဲကြီးကြီးတစ်ချိန်ကဒီဓာတ်တွေဟာလူလောကကြီးကိုသူတို့ကဖန်တီးထားတာလို့ယုံကြည်ခဲ့တဲ့လူတွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒါမဟုတ်သေးဘူးဘာလို့လူရဲ့အစေခံပဲရှိသေးတယ်လူကသူတို့နဲ့ကြီးလို့ခိုင်းနေပြီဒီနေ့လူညာနဲ့ငဲတယ်ငဲလို့ဘယ်တတ်ဟာဘယ်လိုနေတယ်ဘယ်လိုသုံးချမှာဆိုတာသိပါတယ်သို့သောအလ္လာဟ်အရှင်မြတ်ဟာဒီညာကိုဖန်ဆင်းလိုက်တဲ့အတွက်ဘယ်နည်းနဲ့မှကျွန်တော်တို့ဟာစဉ်းစားလို့မရအဲ့ဒါလို့စဉ်းစားလို့မရတာတယောက်ချင်းမဟုတ်ဘူးလူတွေနဲ့တေပြမာတွေအကုန်ပေါင်းစဉ်းစားလဲအလ္လာဟ်အရှင်မြတ်ဟာဘယ်လိုမှမသိနိုင်အဲ့ဒီမသိနိုင်တာကိုခေါင်းကမုခဘေရစာဒစ်ဆိုတဲ့ယုံကြည်လောက်တဲ့စီကနေပြီးတော့ခေါင်းကဒီရှင်ရှိတော်မူတယ်ဆိုတာကျွန်တော်တို့ကမျက်စိမြင့်ပြီးယုံအောင်အလားပထမအချက်အနေနဲ့ဒီအလောင်းရှင်မြတ်တည်ရှိတယ်ဆိုတာကညံမမီဘူးညံမမီတာကဒီညံတည်တဲ့အုတ်ခေါင်းဟာဒီရှင်းရှိမှချတယ်။ဘာကြောင့်ဒီညံနဲ့မဝင်တာဟာဒီညံကိုဖန်ဆင်းတော်မူသောရှင်ဖြစ်တယ်။နောက်တစ်ချက်ကကျွန်တော်ညံဟာရေတစက်နဲ့အလားတူတယ်။အလောင်းရှင်မြတ်ကိုဖယ်ထားအလောင်းရှင်မြတ်ဖန်ဆင်းထားတဲ့မခလုပေါင်းများစွာကပင်လယ်သမုဒ္ဒရာမကဘူး။အဲ့တော့ရေတစက်ဟာပင်လယ်သမုဒ္ဒရာထဲမှာလွယ်လွယ်လေးကျသွားနိုင်ပေမဲ့ရေတစက်ဖဲကိုသမုဒ္ဒရာကြီးကိုထည့်လို့ဘယ်လိုမှမရဘူး။နော်အဲ့တော့ကျွန်တော်တို့ဟာလူလူချင်းလောက်တာကြတော့လွယ်လွယ်လေးလက်ခံပါတယ်ကိုဟာကိုပြန်ကြည့်လို့ရှိရင်တချို့ကအသားယူပြီးပြောတယ်ဟာကျွတ်တော့ကျွတ်တော့ခုနကအားလုံးကျွတ်တော့ညာနဲ့ကိုက်ညီမှလက်ခံမယ်လို့ဆိုတယ်အဲ့နဲ့သူများပြောလို့ယုံတာတွေအများကြီးရှိဒီနေ့ရန်ကုန်နယ်မှာလေးမိထားလန်းကဘယ်လောက်ရှိလို့386မိုင်385မိုင်နဲ့၄ဖာလုံးရှိတယ်ဘုရုမေမေဒီတိုင်းပြောမှာပါအဲ့ဘလူတိုင်းမှုလို့ရုံးလို့အဲ့ဒါခဏရရေလွေအင်ဂျင်နီယာလောက်ထားတဲ့လူကပြောတာလိုက်ယုံနေတာဘလူမအလကားပြောတာဟေးရန်ကုန်မှာလေးမိုင်900ရှိတယ်လို့မပြောဘူး385မိုင်နဲ့လေးဖာလုံးမိထားလားမော်တော်ကားလမ်းကဘလောက်ရှိတုန်း432မိုင်ရှိတယ်မန်းလေးကရန်ကုန်ဘကိုးဘက်ကလက်သွားတယ်ဟာလားအခုဘကိုးလမ်းပေါ့ဒီလမ်းမကြီးอ่ะအဲ့ဒါဘလူတိုင်းမှုတော့ဘလူမမတိုင်းမှုဘူးဒါပေမဲ့ဘလူကပြောလေခဏရလမ်းထာနာကလောက်ထားတဲ့လူပြောတာနဲ့ယုံတာဘာမယုံကြည်ရဘာမှမရှိဘူးသူဟာတာကိုလိန်ပြောကြလဲဘာမှမကောင်းပြီကိုကုတ်ကိုပြန်ကြည့်ကိုဘုရုသာတော်ဆိုတာကိုအမေပြောလိုက်အာကျွန်တော်အမေတော်ဖြူပဲတော်ဖြူကကိုမွေးတာဘုရုမြင်မှုတော့ဒီထက်ကိုအမေကကိုမွေးတာကိုမျက်စိနဲ့ဘုရုမြင်မှုလေဘုရုကမမြင်မှုဘူးဒါပေမဲ့ယုံကြည်လောက်တဲ့အထောက်ထားလက္ခဏာတွေနဲ့ဘာကြောင့်လဲဒီပဲကိုအမေဆိုတဲ့မိန်းမကြီးဟာဒစ်တင်ရှိတဲ့အမျိုးသမီးတွေနဲ့မတူဘူးဆက်ဆံတဲ့နေရာမှာလဲငါထမင်းဆိုင်ရင်ဒီမိန်းမကြီးကသာခေါ်ကြွေးတယ်ငါအဲ့ကြီးပေးရင်ဒီမိန်းမကြီးကသာဖို့ပေးတယ်ဆိုတဲ့ဒီပြအထောက်ထားတွေနဲ့သာယုံကြည်ရတာမအေးရကိုမွေးလိုက်တာအဲ့ဒီကလေးကဘာမှမမြင်အဖေဆိုတော့တိတဲ့တောင်ပုံနဲ့လည်းဝေးသွားအမေတောင်ကဘာမှမသိဒါပေမဲ့ယုံကြည်လောက်တဲ့အထောက်ထားတွေအဲ့တော့အလ္လာဟ်ရှင်မြတ်ကလည်းမိန်တော်မူတယ်လာဤဇတ်တော်ကိုတော့မင်းတို့ဘယ်လို့မှမသိနိုင်ဘူးဒါပေမဲ့ဆန်နူရီဟင်အာယာတင်နာဖီလ်အာဖာတီဝဖီအန်ဖူစီဝါရှင်တီရှိတော်မူတဲ့အကြောင်းကိုစက်ကြဝလာကြီးမှလည်းငါအရှင်ပြထားတယ်မင်းတို့ကိုမှလည်းငါပြထားတယ်နော်အဲ့ဒီဟာပြန်ကြည့်တယ်စัจ java လာကြီးကြည့်ရင်ကြည့်ရင်လည်းငါရှိတာမင်းတို့သိမယ်တဲ့ကိုကိုကိုပြန်ကြည့်လို့ရှိရင်လည်းငါရှင်ရှိတော်မူတဲ့အကြောင်းသိနိုင်တယ်အာယတ်တော်သန်နူရီဟင်အာယတ်တင်နာဖီလ်အာဖာကီဝဖီအန်ဖူစီဆိုတော့ဒီကနေ့မြောက်များစွာသောကိစ္စတွေဟာကျွန်တော်တို့ညံမမီတာကိုလက်ခံရဒီနေ့ကိုကိုကိုမေ့နေလို့ကိုကိုကိုပြန်ပြီးအနုလုံပတိလုံစည်စည်ဆတ်ဆတ်ဂဂနာနာပြန်ပြီးလေ့လာလိုက်မယ်ဆိုရင်အလ္လာဟ်ရှင်မြတ်ရှိတော်မူတဲ့အကြောင်းဟာချက်ချင်းပေါ်လာတယ်ဒီနေ့ကျွန်တော်တို့အိမ်ထဲမှာဆိုကြပါစို့ကျွန်တော်ဝယ်ထားတာမဟုတ်ဖ ೇನೆ သပွဲတစ်လုံးရောက်အဲ့ဒါကြတော့ချက်ချင်းမင်းပါဖာတီသပွဲဘူးကဘလာပို့တာလုံးလုံးမင်း
ကိုဝဲလာတာမဟုတ်ရင်မေးမယ်နော်ဟာဒီစပွဲဘုရူဝဲလာတာတို့လို့ဘုံဘီယိုတလုံးရောက်နေတာကိုဝဲလာတာမဟုတ်ဘဲနဲ့ရောက်ဟာဒီဘီယိုဘရူဝလာပေးတာတို့မေးမယ်ဒါပေမဲ့ဒီနေ့ကိုပြန်ကြည့်ပါဒီနေ့ကိုမြင်နေတယ်ဆိုတော့မျက်လုံးနှလုံးကိုဟာကိုတတ်ထားတာလားဒါပေမဲ့ဘရူဝမမေးဘူးဘရူဝတတ်ပေးလိုက်တာတို့ဆိုတော့မစင်စားဘူးမမေးဘူးကိုအင်မတန်အပေါင်းကြနေတဲ့လက်ကိုင်းနေတာကိုင်းနိုင်တယ်တွေ့နိုင်တယ်ကာကွယ်နိုင်တယ်အမျိုးမျိုးလုံနိုင်တယ်လက်နှစ်ဖက်ဘယ်သူကပေးထားတာတော့ကိုဟာကိုတတ်လာတာလားဟောဒါအရှင်ရဲ့ဇတ်ဆိုတော့ဟိုလိုမသိနိုင်ပေမဲ့ဖေဖတ်ဆိုတဲ့အရှင်လက္ခဏာတော့သိနိုင်ချက်ချင်းလာပြီးတော့သိနိုင်ဒီနေ့ကိုစားကောင်းနေတဲ့အင်မတန်အရသာနဲ့ပြည်စုံနေအသိနိုင်ကိုလက်နဲ့လှုပ်တာဘာတစ်ခုပါပဲဒါကိုအရှင်မြတ်ကနေပြီးကြည်စမ်းမှာတဲ့ဒီလူသားဟာဘလို့ယေရှုကနဲ့လူသားလဲဆိုတာတဲ့ဝဂျအလ်နာစူရာယာစီမာမေးထားတယ်ဝဂျအလ်ဒါဖီဟာဂျန္နာတင်မင်နခီလင်ဝအာနာဘင်ဝဖဂျရနာဖီဟာမင်အလ်အယူကဘောအမည်ပြင်ရရမှာငါဟာခြံကြီးတွေဖန်ဆင်းပေးထားတယ်အဲ့အားလုံးပါတော့စုံမလွန်တဲ့တပြစ်ကိုပဲဦးစားပေးတယ်ပေါ့ဗျာဗမာနိုင်ငံဆိုလို့ရှိရင်ပိနေတရဲ့မလကာအစရှိတဲ့ဤနာအပင်ကြီးတွေဟုတ်လားနှစ်ရှင်ပြီးပင်ကြီးတွေကိုလည်းအပြီးပင်ကြီးတွေလည်းငါအရှင်ဖန်ဆင်းပေးထားတယ်ဝဂျအလ်နာဖီဟာဂျန္နာတင်မင်နခီလင်ဝအာနာဘင်ဝဖဂျရနာဖီဟာမင်အလ်အယူအဲ့ဒီဟာတွေပေါက်ရောက်စီခြင်းဟာငါရှင်ဒီနီးမျိုးမျိုးနဲ့ရေတွေကိုလဲရှမ်းပြည်နယ်ကချင်ပြည်နယ်မမာပြည်နယ်နဲ့ပြောရင်အပေါ်မှာတိုင်ကီကြီးတွေလိုမြင့်တဲ့နေရာမြင့်တဲ့နေရာမှာသွားပြီးမိုးဟာကောင်းနေတယ်တခါလဲကျွန်တော်တို့မောင်လေးတိုင်ပဲခူးတိုင်မကွေးတိုင်တို့ကြော်တဲ့ပြီးမိုးတွေဟာဟိုရောက်သွားတယ်ဟိုကမှအများကြီးရွာရွာပြီးမှနီးမျိုးမျိုးနဲ့ခொနီးယာအေယာဝရီယာဆင်းနဲ့ရွှေလီယာဆင်းနဲ့မြင့်ငယ်ယာဆင်းနဲ့ဆိုပြီးတော့ဒီအပင်တွေပေါက်ရောက်ဖို့ငါရှင်ဟာဖတ်ဂျာနာဖီဟာမင်နယ်အယူနီးမျိုးမျိုးနဲ့ငါဟာချောင်းမြောင်းနေလဲဖန်ဆင်းပေးထားတယ်ဘာလို့ငါအားလုပ်ပေးတာလို့ဆိုရင်လေလေယကူလူမင်သမာရီသူတို့အဲ့ဒီမနုဿလူသားတွေအသီးနာအမျိုးစုံစားရစီရင်ငါအားလုပ်ပေးတာအဲ့ဒါတွေသူတို့စားလဲနေတယ်မွေးတဲ့နေတွေကစားနေတယ်ဒီအကူလူမင်သမာရီအဲ့ဒီစားနေတဲ့အသီးတွေထဲမှာတဲ့ဝမအမေလတ်ထူအိုင်ဒီဟင်သူ့လက်နဲ့လုံနိုင်တဲ့ပစ္စည်းလက်တစ်ခုမှမပါဘဲနဲ့ဘယ်သူကလုပ်ပေးတာလို့ဆိုတာဒီလူတွေကမစင်စားဘူးဝမအမေလတ်ထူအိုင်ဒီဟင်အဖလာယက်ကူဒီလမ်းမှာတဲ့သူလက်နဲ့လုံနိုင်တာကျွန်တော်တို့စားနေတဲ့နှမ်းတစ်စီကျွန်တော်တို့လက်နဲ့အိမ်နဲ့လုံဖြစ်တာပါရဲ့လားမပါဘူးငပြောသည်တလုံးလုံနိုင်တာပါရဲ့လားတရက်သီးတလုံးလုံနိုင်တာပါရဲ့လားအဲ့ဒါကိုစူရာယာစင်မရှင်မြတ်ကမိန့်တော်မူတာငါဟာနည်းမျိုးမျိုးနဲ့လုံပေးတယ်လေယကူလူမင်သမာရီဟီဝမာအမီလတ်ခူအိုင်ဒီဟင်အဖလာယက်ကူစားနေလိုက်တာလဲမွေးကြရစားတယ်ဒီနေ့ထိစားတော့တယ်အဲ့ဒီဟာမှာမစင်စားဘူးအော်ဒီစားနေတဲ့ငါဓမင်းမကန်နဲ့ဆန်တစီတောင်ငါကလုံနိုင်တဲ့အကောင်မဟုတ်ပါလားအဲ့ဒီဘရူဝါငါစားဖို့တော့အရသာနဲ့ပြည့်စုံအရသာရှိုံနေမကဒီဟာစားလိုက်ရင်ဘယ်လိုအင်အားဖြစ်စေတယ်ဘယ်ဓာတ်ကိုသွားပြီးတော့ခொနီးယားပရိုတိန်းဖြစ်စေတယ်ဘယ်ဟာကဗီတာမင်ဖြစ်တယ်ဆိုတာတွေလည်းအများကြီးသိနေပြီဟန်တစီထဲမှာကိုဖွဲ့ကြည့်လိုက်ရအများကြီးပါတယ်အစီအရဘလောက်အပားဘလောက်ဆိုတာအဲ့ဒါလောက်ပြည့်စုံပါလျက်နဲ့တူလည်းမလုံနိုင်မနဲ့တို့လူလူချင်းကြတော့တူဝဲတာမဟုတ်ဘဲနဲ့ပစ္စည်းတစ်ခုအောင်ရင်ဘရူဝဲတာတော့လုံးမေးတယ်တဲ့ဒီကနေ့ငါလုပ်ပေးထားတဲ့စကြဝဠာကြီးတစ်ခုလုံးကြသူလုံးနိုင်တာလည်းတစ်ခုမှမပါဘဲနဲ့ဒါဘရူလုံးတာပါလဲလို့မစင်စားဘူးတဲ့ဒါကိုမတွေးတော့ဘူးဘလို့အဖလာယက်ကူကြီးစားမှာတယ်ဘလို့ကျေးဇူးကနဲ့ပြီးတော့နောက်မှာစကြဝဠာအကြောင်းကိုဆုဘဟန်အလ္လဒီခလကလ်အဇဝါဂျ်ကုလ်ဟာဟာလာဆုဘဟန်အလ္လဒီခလကလ်အဇဝါဂျ်ကုလ်ဟာဟာရှင်းစင်ကြတော်မူသောအရှင်သီးတဲ့အားလုံးကိုငါရှင်မြတ်ကဇုံဖန်ဆင်းထားတယ်အဖို့နဲ့အမဖန်ဆင်းဒီဒီအရတော်လဲဘလောက်လောက်ခုနှစ်သိပ္ပံပညာရဲ့ရှေ့ရောက်နေသလဲဆိုတာကိုစူရာယာစင်ထဲမှာစူရာယာစင်တစ်ခုတည်းနဲ့ရင်ကိုဒီနေ့ကဘာမှာနှစ်ပေါင်းများစွာနေမှာပေါ်လာမဲ့ပညာရဲ့ဒီစူရာယာစင်တစ်ခုတည်းမှာအများကြီးပါဆုဘဟာနလ္လဇီခလကလ်အဇဝါဂျ်ကုလ်ဟာငါရှင်ညတ်ဒီအရာဟူများအားလုံးမှာဇုံဖန်ခြင်းနဲ့တဲ့အဖို့နာမှာမင်မတုံဘီတုလ်အာဒ်မြေကြီးမှာပေါက်လာတဲ့အပင်တွေမှာရောတဲ့အထီးမှာအဖို့မှာရှိတယ်ဝမင်အန်ဖုဇဟင်သက်ရှိတတ္တဝါတွေမှာရောတဲ့ဝမင်မာလာယလာမူအခုကုရ်အာန်ကြားတဲ့နေ့မှာလူတွေမသိသေးတဲ့အထဲမှာရောငါအရှင်ကဖူမဖန်ဆင်းထားတယ်။ထောင်လေးရာရင်မသိသေးဘူးအခုလျှက်စီအဖို့နဲ့အမှရှိတယ်။နောက်ဆုံးအကောင်ဆိုတဲ့အမှုယူလေးတောင်ဖူနဲ့အမှရှိတယ်။မင်းတို့မသိသေးတဲ့အထဲမှာလည်းဖူမငါဖန်ဆင်းထားတယ်လို့။အိုးထောင်လေးရာရင်ကျူပြီးမိန်တော်မူ။အဲ့တော့ဒါတွေကြည့်ခြင်းအဖြစ်လောက်ထားတဲ့အရှင်မို့လို့ပြောနိုင်တာပေါ့။လိုက်ရှာရတော့အဲ့ဒီတိုင်းလာတွေ့တယ်။ဒီနေ့ကဘာမှတခုတည်းဟာဘယ်ပစ္စည်းအဖြစ်အဖို့မမပါဘူးမရှိဘူးဆိုတာရှာလို့ကိုမတွေ့ရှာတွေ့တဲ့အဖို့မကြီးလာတွေ့တာ။အဲ့တော့ဖန်ဆင်းထားတော်မူသောရှင်ကပထမရင်ထဲကမိန်တော်မူ။တော့အဲ့ဒါလို့အထောက်ထားတွေအများကြီးရှိတော့ကျွန်တော်တို့ဟာကိုညာနဲ့ကိုညာနဲ့ဝင်စားမှကိုညာမီမှယူမယ်ဆိုတာဟာပါမန်လောကီရေအသင်းဖွဲ့လေးတွေသာလျင်အဲ့ဒါလို့လက်ခံရမယ်။သာသနာတစ်ခုလက်ခံတယ်ဆိုတာဟာဒီကနေ့
ဆောင်း 400 ရင်ကဆဟာဘာရီယာကိုရောမြတ်မိတ်တော်မူရင်ဆဒကတ်ရာရဆူလလာဆိုကိုရောမိတ်တော်မူရင်မှန်ပါတယ်ဖခင်လို့မျက်စိမိတ်ပြီးယုံကြည်ခဲ့တယ်အဲ့ဒီယုံကြည်တဲ့ဓာရီယာဒီနေ့အကုန်လုံးလာမှန်ခဲ့တယ်မယုံကြည်တဲ့လူတွေဒီနေ့မှားကုန်နော်အဲ့တော့အချင်းချင်းကျွန်တော်ပြောချင်တာကခစ်တခစ်မှာအချင်းတစ်ချင်းမှာလူတယောက်ပင်ဖြစ်စေလူတစုပင်ဖြစ်စေနိုင်ငံတစ်နိုင်ငံလုံးဖြစ်စေအဲ့ဒီလူတွေညံမမှီ
ေမယုံကြည်နိုင်ဘူးဆိုတဲ့အလုပ်ဟာနောက်ခေတ်တစ်ခေတ်ကြတော့ဖြစ်နိုင်နေတယ်အဲ့ဒါကြောင့်မို့ခေတ်တစ်ခေတ်မှလူတွေမဖြစ်နိုင်ဘူးဆိုတာဟာတကယ်မဖြစ်နိုင်တာမဟုတ်ပါဘူးအဲ့ဒီအတိုင်းပဲကျွန်တော်တို့လွန်ခဲ့တဲ့1973ခုနှစ်မှာမန္တလေးစက်ဘုံစက်ဘေးစာပေါ်12ခုနှစ်လောက်မှာကဘာမှာစက်ဘေးပေါ်ပြီဆိုတဲ့သတင်းမန္တလေးရောက်လာ1912ခုနှစ်ဆိုတော့လွန်ခဲ့တဲ့အနှစ်60လောက်ကဆိုတော့မန္တလေးမြို့ပါဖြစ်တယ်ဟောဘိန်းနဲ့ဘိန်းနဲ့ဟောလို့ထောင်ပြီးဘေးကလည်းတောက်မပါဘူးဒီပေါ်လူဝတ်ထိုင်ပြီးနင်းလာနဲ့သွားတယ်ဘဲမှလည်းမလဲဘူးဆိုတာဟုတ်တယ်မဟုတ်ဘူးဖြစ်နိုင်တယ်မဖြစ်နိုင်ဘူးလောင်းကြီးစားကြီးဖြစ်တယ်မန္တလေးမန္တလေးလိုမြို့ကြီးမှာစက်ဘေးတောင်မယုံနိုင်ဘူးဟောမှာပေါ်နေပြီဆိုတဲ့သတင်းကဒီရောက်လာပြီ1912ခုနှစ်လောက်မန္တလေးဆိုတာဟာနော်အမတာအမျော်မြင်ပညာနဲ့ပြည့်စုံတဲ့မင်းတို့မင်းသားတည်သွားတဲ့ဒီမှာဟာမြို့ကြီးပြကြီးအဲ့ဒီလိုနေရာကတောင်လွန်ခဲ့တဲ့အနှစ်60အရင်ကစက်ဘိန်းပေါ်လိမ့်မယ်ဆိုတာမယုံနိုင်ဘူးနောက်1973ခုနှစ်ကျပထမဆုံးစက်ပိုင်ဥမောင်လေးဆိုတာမန္တလေးမှာစက်ဘိန်းစာစီနောက်ကဘိန်းကလူလက်ခုတ်တစ်ပေါင်ရှိတယ်ရှေ့ကဘိန်းကတစ်လောက်ကလေးရှိတယ်အဲ့ဒီစက်ဘိန်းမန္တလေးစာပေါ်အဲ့ဒါသူစက်ဘိန်းစီလို့ရှင်ဟာလို့ဓာတ်တိုင်ကပ်ပြီးတော့လေကားနဲ့တက်ပြီးစီရတယ်အမြင့်ကြီးကိုပြနောက်ဘိန်းကလက်ခုတ်တစ်ပေါင်လောက်အဲ့ဒီစက်ဘိန်းတော့လက်မခံနိုင်ခဲ့ဘူး။ဒါပေမဲ့အဲ့ဒီတစ်ခစ်ကလက်မခံနိုင်တာမဟုတ်လားမဟုတ်ဘူးလားဆိုတော့မဟုတ်ဘူး။လူတစုလက်မခံနိုင်တယ်ဆိုတာဟာဒီနေ့အဲ့ဒီလိုလူတွေရပဲလုပ်ပြတယ်။ဒီနေ့ဆိုရင်အမနာကိုထွန်းကားနေပါပြီလဘော်တောင်ရောက်နေတဲ့အခြေအနေရောက်ပြီ။နော်။အဲ့တော့သာသနာမှာအလ္လာဟ်ရှင်မြတ်ကလုပ်တယ်ဆိုတာဖယ်တာတစ်ချိန်လုံးကလူတွေမဖြစ်နိုင်ဘူးလို့တကဘာလုံးပြောနေတာကိုဒီနေ့ကိုလိုလူတယောက်ကလုပ်ပြလို့ဖြစ်နေတယ်။အများကြီးရှိတယ်အဲ့ဒီလောက်ပြရတဲ့ဆိုတဲ့လူဟာလည်းခေါင်းနှလုံးပါတဲ့လူမဟုတ်ဘူးမျက်လုံးလေးလုံးပါတဲ့လူမဟုတ်ဘူးလက်လေးချောင်းလက်လေးပဲပါတဲ့လူမဟုတ်ဘူးကိုလိုလက်နှစ်ဖက်ခေါင်းတစ်လုံးမျက်လုံးနှလုံးနဲ့လူကပဲလောက်ပြတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဟာသာမန်ကိစ္စလေးလူလူချင်းလောက်တဲ့ကိစ္စတောင်မှကိုမဖြစ်နိုင်ဘူးကိုညံမမီဘူးဆိုတာကိုလူကလောက်ပြတယ်ဒီနေ့လဘော်ရောက်တာညံမီကြရလားဒီကလူအခုအပေါ်လို16လရောက်နေတာလဘော်မှာတဲ့တောင်ကိုတိုင်းမဲ့ကိရိယာလဘော်ကပြက်သွားတယ်တဲ့သတင်းစာရိုက်ကတွေ့တယ်မဟုတ်လားဘောင်းချင်းနဲ့နင်းပြီလို့ပြက်သွားတယ်ပြက်သွားတာနဲ့ဒီကနေပြီးတော့ကိုစံကနေပြီးတိုင်ရတယ်အောက်ကနေလှမ်းတိုင်ပေ950ရှိတယ်ဟဲ့လို့အောက်ကလှမ်းပြောကဲညံမီနိုင်ရလားအဲ့ဒါလုံနေတဲ့လူတွေဟာလူတွေပဲကျွန်တော်တို့လိုခေါင်းတစ်လုံးနဲ့ပဲမျက်လုံးနှလုံးပါတာတစ်ခုမှပုံမပါဘူးအမိုးတွေမှပုံမပါဘူးသူတို့လူလုံနေတာတောင်လူညံမမီဘူးတစ်ချိန်လုံးကဆိုတာဟာအနှစ်90ရင်ကဒီစကားမှပြောရင်ပတ်တောင်ပြင်မှာဒီကောင်ကြာကြာထားလူတွေယူကုန်လိမ့်မယ်လို့ပတ်ပြင်မှာလဘော်လူတက်တယ်လို့ပြောရင်စက်ဘိန်းတောင်မှမန္တလေးဖြစ်နိုင်မဖြစ်နိုင်ညံ့ညာမမကြားလေးဘူးအနှစ်60လောက်အဲ့တော့ခစ်တခစ်လူတစုသုံးဖို့လူတူကြီးတရလုံးကမဖြစ်နိုင်ဘူးဆိုတဲ့သာဒီတကယ်မဖြစ်နိုင်တာမဟုတ်လူလူချင်းတောင်အရှင်ပြေးလိုက်တဲ့ချိန်ဖြစ်နိုင်ရင်အာလောအရှင်မြတ်ကတည့်ရိုက်ကုရ်အာန်ကျမ်းတော်မြတ်မှာပါထားတဲ့ကိစ္စမှာဆိုရင်တော့ပြောဖို့မရှိဘူးအဲ့တော့ဒီဖြတ်ပါရင်ကိုယုံယုံမယုံယုံလို့ဟုတ်တယ်လို့ယုံအဲ့ဒါသာရကတစ်ခုလည်းပြသူရာယာရှင်မှာပဲကျွန်တော်ပြအလျောင်းမနက်တိမှုအလာအဖဝါဟိဟိကယာမနေကြတော့ကိုအာလုံးလူတွေပါစပ်ပိတ်ထားလိုက်မယ်ပါစပ်ပိတ်လိုက်မယ်ဝတ်တုကလမူနာအိုက်ဒီဟိသူတို့ရဲ့လက်တရားစကားပြောလိုက်မယ်မတတ်ချတော့အရဂျိုလိုဟုတ်သူတို့ခြေရရတက်တည်ခံမှာဦးမလူတယောက်ကိုရိုက်ခဲ့တယ်ဆိုရင်သူ့လက်ကသူပြောမှာဗဇက်ကမပြောနိုင်ဘူးရိုက်လာရင်ဘယ်နဲ့ဘယ်ရက်ကဟောဒီလက်ဖြင့်မရုကိုမတရားဖြင့်စော်ကားပြီးရိုက်ခဲ့ပါတယ်ဖေဟာသူခြေတော့ကပြောမယ်မှန်ပါဖေဟာသူရိုက်တဲ့ခြေကကျွန်တော်မျိုးလည်းပါပါတယ်ဆိုသူများမပြောနဲ့ကိုယ့်လက်ခြေအင်္ဂါကအရှင်မြတ်ရှိသူတို့ကတက်တည်ခံမယ်တဲ့စူရာယာရှင်ဟုတ်လားအလျောင်းမနက်တိမှုအလာအဖွားဟင်ဝတ်တုကလမနာအိုက်ဒီဝတ်တချတော့အရဂျိုလိုဟုတ်ဘေမာကာနူရက်စီဘူးမင်းတို့မွေးတဲ့နေရာစာပြီးသေတဲ့နေ့ထိလောက်ခဲ့တာအကုန်လုံးတစ်ခုမှကြမ်းပြောပါဆိုတော့အာယတ်တော်ကုရ်အာန်ထဲမှာပါလာတော့ဆဟာဘာတွေကဆဒ္ဒကယာရစူလာကိုရမိတ်နမူနာမှန်ပါတယ်ဖရာလို့အလုံးလက်ခံကိုလကအဘီလဟတ်တို့အဘူဂျေဟယ်တို့ကကြီးတယ်ကြီးกว่าတယ်ကိုကဘာမှမတတ်တဲ့မိုဟမ္မဒ်ကပြောတာဒီကအဘူဘကာတို့အိုမာတို့အလီတို့ဆိုတဲ့လူတွေကဘလို့ညံ့လို့နဲ့သူပြောတာယုံနေတဲ့လက်ကစကားပြောမရက်ကွာလို့ဟားတိုက်ပြီးကြလက်မခံနိုင်ပါဘူးသူတို့ဟာမခံနိုင်တဲ့ပြင်ကိုရောင်မြတ်ကိုရောင်နဲ့ပါလာလို့လက်ခံတဲ့ပုဂ္ဂိုလ်ပေါင်းများစွာပဲသူတို့ကသယောသေးတယ်ပြောင်လောင်သေးတယ်ရည်စရာလောက်ကြတယ်လူအရေလူညံ့နေလို့သူတို့ခင်ကြတယ်ဒါနဲ့မကောက်ဘူးသူတို့ကထုတ်ဖော်ပြောသေးတယ်ငါတို့ဟာတဲ့မင်းတို့ယုံတယ်လို့ဒီမိုဟမ္မဒ်ပြောတာတွေလိုက်မယုံနိုင်ဘူးကွာတဲ့ဟုတ်လားက
قالوا انؤمن كما امن السفهاء منو لومائی دے جون دلو دوہ یوں ما لا کوا لو ڈاں دلو ا بیان می دے نو دابے اے را قران نے مینا موین قران جان نو میں با پائیں مان لے لو میسی مے یو کرے سوہا واری مان دلا اے ری دوہ یی کرے مشرک دی مان دلا دی کنے جی اے ری دوہ نا لے را بزا با ما پیو پھٹ دا نا لے را بزا ما با بے اتن ٹھٹ دے پیو دے سلا نا ما ملے နော်ဒါပေမဲ့အခုဒီနေ့အလ္လာဟ်ရှင်မြတ်ကလူလူရင်းလောက်တာပြလိုက်ပြီဒီနေ့တေဘရဂေါ်တာရှိနေဟုတ်လားအကုန်လုံးအတန်နေထွက်မှာအဲ့တော့အရှင်မြတ်ကဒီလက်ထဲမှာတစ်ပလုံးလောက်တာတွေဖမ်းထားတယ်ကြာမတ်နေပြန်ပြီးအတန်နေထွက်လိမ့်မယ်ဆိုတာဘာမှဖြစ်စရာရှိလဲဒီနေ့ကျွန်တော်ပြောတာအကုန်လုံးတစ်လုံးမကြာပြောတဲ့လူကနောက်တနားရီနေမိမှာ तू ကဘာမှမကြာဘူးတစ်လုံးမှမကြာဘူး तू ကဖမ်းထားမယ်ကျိုးပြားလေးလူလောက်တဲ့ကျိုးပြားလေးအဲ့တော့အလ္လာဟ်လောက်တဲ့လက်ကတစ်သက်လုံးပြောတာတွေဖမ်းထားပြီးကြာမတ်နေပြန်ပြီးတေဘလို့ဖွင့်ပြမယ်အတန်နေထွက်လာလိမ့်မယ်ဆိုတာဘာမှဖြစ်နိုင်စရာရှိဒါတခုတည်းဥပမာပြတယ်ဒီလိုဟာတွေကုရ်အာန်မှာထောင်ပေါင်းရှိတယ်အများကြီးရှိနော်အဲ့တော့ကောင်းပြီဒါကကျွန်တော်အခြေခံတင်ပြပြီအဲ့ဒီတော့ကျွန်တော်ဆိုလိုချင်တာကကုရ်အာန်ကျမ်းတော်များမှာပါရင်ဒီပင်ဟာနဲ့မစားပါနဲ့နော်ကုရ်အာန်ကျမ်းတော်များမှာပါတယ်ရစူလာကုရ်အာန်ရဲ့ရွှေနှုတ်တော်တဲ့ဟဒီသ်တော်မှာပါတယ်ဒီအာယတ်တော်ဒီဟဒီသ်တော်ဟာမန်ကန်နဲ့အင်မတန်တိကျတဲ့အီမာမ်ကြီးတွေမုဂျ်တဟစ်ကြီးတွေကဆဟာဘာတွေကဒါဟာဒီအတိုင်းပဲလို့မိန့်တော်မူခဲ့ရင်ဟုတ်လားကျွန်တော်တို့ကမျက်စိမှိတ်ပြီးယုံကြည်ရအောင်အဲ့ဒီတော့ဒီကနေ့ဘုကိုရောမြအကြောင်းကိုကျွန်တော်ပြောပါတော့ကျွန်တော်တို့ကဘာအခုဒုနီယာလို့ခေါ်ပါတယ်ဒီဟာကျွန်တော်တို့အစ္စလာမ်သာသနာဟာဘဝဟာများများမရှိဘူးသုံးခုလည်းပဲရှိအတိတ်လွန်ခဲ့တဲ့အချိန်ကတဘဝအခုပြစ်ဆုံးပါဒီလူ့ဘလောကတဘဝနောက်အနာဂတ်နောက်မှလာမယ်ဟုတ်လားဘဝတစ်ခုသုံးဘဝရှိပထမဘဝကဝိညာဉ်တွေကိုရူဟ်မူဂျရတ်လို့ခေါ်ရူဟ်မူဂျရဒါလို့ခေါ်သူကဘဲကိုကာယထဲမှာမဝင်ဘူးမဝင်သေးတဲ့အသစ်ဆက်ဆက်ရူတွေပေါ့ဗျာဝိညာဉ်တွေကြီးအဲ့ဒီလောကကိုအာလမ်ေရူဟာနီနော်အခုကျွန်တော်တို့ဒီလောကဟာအာလမ်ေဂျစ်မာနီကာယနဲ့ဆိုင်တဲ့လောကကာယလောကနော်ပထမအတိတ်ကဖြစ်ခဲ့တာအာလမ်ေရူဟာနီနောက်လာမှဟာလဲအာလမ်ေရူဟာနီရောဂျစ်မာနီရောနှစ်ခုစလုံးလားกายะโลกยอวิญญาณโลกยอนอกหาจะละมั้ยเออปฐมาผิดแค่ไอ้เฉิงนูอ่ะรูฤโกรูหิมุจารัตลูกอ่ะอครูเจนเราลูกโกเรวินในไอ้เฉิงจ้ะรูหิมุจัสซัมนูกอไอ้นี่อ่ะนี่อัตถั่วไปกวยหลนตัวได้เฉิงจ้ะรูหิมุตัฟรักลูกไอ้นี่รูหิมุตัฟรักหาเตระนี่เนี่ยกายามะผิดแต่ญามาเนียะได้เนียะอาลามิบารซักลูกไอ้นี่มาทุกายะไม่ရှိဘူးไอ้นี่อ่ะนี่ไปกายามะผิดไปลูกติจ้อเมียนๆပြီးတဲ့နောက်ဇန္နတိဇန္နဒုစခိဒုဇတ်ကွာပြီးတဲ့နောက်ကျသူ့မှာကိုကာယခုပြန်ရအဲ့ဒီကြတော့ကာယခန္ဓာကိုယ်တစ်ခုပြန်ရအဲ့ဒီဟာကြတော့အခုလိုမပြတ်တော့ဘူးသူကမြဲမယ်အဲ့တော့ကျွန်တော်တို့ရှင်းမှာတဘဝဖြစ်ခဲ့တယ်အဲ့ဒီဘဝဟာရူဟ်မူဂျရတ်လို့ခေါ်တယ်အခုဟာရူဟ်မူဂျဆမ်လို့ခေါ်တယ်နော်နောက်ကျလို့ရှင်လဲရူဟ်မူတဖရတ်လို့ခေါ်ဇန္နတိပေါ်ဗျာသေပြီးတဲ့နောက်ကဇန္နတိဆရာကောင်းပြီရဆူလာကိုရောမြတ်ပြီဒီဘဝသုံးခုစလုံးမှာเนาะဘယ်လိုအကျိုးပြုခဲ့သလဲဆိုတာကျွန်တော်နည်းနည်းတူတူတုတ်တုတ်ပဲပြောပါလွန်ခဲ့တဲ့အတိတ်ကဘဝနဲ့နောက်လာလတ္တဘဝကြားမှာဒီအခုကျွန်တော်တို့နေရတဲ့ဥစ္စာဒုနီယာလို့ခေါ်တယ်ဒုနီယာဟာအာရဗီစကားသူ့ကိုဆရပ်ဆိုတဲ့ပညာကဝိဇုဖွဲ့လိုက်တော့ဒုနီယာဆိုတာဘာလဲတဲ့သူကစီဂါဝါဟစ်မုအန်နပ်အစ်မီတက်ဖ်ဇီသူကအေဂူကိန်းဖြစ်တယ်တဲ့ကျွန်တော်တို့အဲ့ဒီလေနော်အစ်မစ်တပ်ဇင်ဆိုတဲ့ဥစ္စာဟာဒီအကြီးဆုံးဆိုတဲ့စကားအတိတ်ဘယ်နဲ့သုံးထားတာဥပမာအကဘာဆိုတာအကြီးဆုံးအဲ့ဒီအကဘာရဲ့ယောက်ျားတယောက်အကြီးဆုံးဆိုရင်အရာဂျိုလိုဟာဇာရာဂျိုလိုအကဘာရောဒီယောက်ျားဟာအကြီးဆုံးဖြစ်တယ်မိန်းမတယောက်အကြီးဆုံးပြောချင်လို့ရှိရင်ဟာဇာဟာဒီဟီလ်အင်မရာတုကုဘရာဒီမိန်းမဟာအကြီးဆုံးအကဘာရဲ့ဘူအန်နာဆိုတဲ့အဲ့ဒီလေလုံးလိုက်ကုဘရာဆိုတဲ့အပန်းထွက်တယ်အဲ့ဒီတိုင်းမဲ့အဒနာဆိုတာအ ਨੇ ဆုံးအတူဆုံးယောက်ျားတစ်ယောက်ကိုသုံးရင်အမျိုးသမီးတစ်ယောက်ကိုပို့အဲ့ဒီလိန်သုံးရင်ဒုနီယာအဒနာရဲ့မူအန်နာဒုနီယာလို့ပေါ့ဟောဖြစ်ရကြီးနှစ်ခုအတိတ်ကဖြစ်ခဲ့တဲ့လောကနဲ့နောက်လာမဲ့လောကနှစ်ခုဆက်ကြမှာ तू ဟာအတူဆုံးနဲ့ဘလောက်လောက်တူတယ်လဲဆိုရင်ပထမဟာကြီးကလည်းသမုဒ္ဒရာကြီးနဲ့တူတယ်တဲ့နောက်လာမဲ့ဥစ္စာကလည်းအတိုင်းအဆမရှိတဲ့သမုဒ္ဒရာကြီးနဲ့တူတယ်အဲ့ဒီကြားထဲမှာအဒုနီယာကလ်ဟဘပ်အဲ့ဒီတိုင်သမုဒ္ဒရာကြီးနှစ်ခုကြားကရေကွက်ကလေးထသွားသလောက်ပဲကြားတယ်။ဟိုဟာတွေနဲ့စာလိုက်။ဒီကျွန်တော်တို့ဒီလောကကြီးဟာ။အော်အဲ့ဒီလောကကြီးဆိုတာအာဒမ်ဖန်ဆင်းတည်းကကြာမဖြစ်တည်တည်ပြောတော့နော်လူတယောက်ကသက်တမ်းကိုမဟုတ်သေးဘူး။
अब दुनिया कल हबाब ये बुआ खलेला हुआ ये जा खलेला हुआ सी है तने आवा को आमा में ना मुरे मताओ दुनिया कली दी लोगा दुनिया जी रे मका दुनिया सी पिसी आलो हा होहा नखु ने सालाइन कली दे ने ने ली वे अटू डाउन सों काला तू ये असा ये ने असो ये हा एमतन टू डाउन सुरो जनो सो सो हा ब्यो सुरो दी लोगा जी हा होहा जी नखु या मा ये ज ने अला टू रे सुरो अल्लाह ओ शिन्या को फे थाओ अल्लाह फान दिन था रे जनो रो अटैक का विज्ञान लोगा जी ने जनरो ये अनागा माला में विज्ञाना लोका सुरे विज्ञाने साइने ने लोका जी नकू हा समोड़ी आजी नकू ने अलादू है जनरो डी दुनिया ले हा ये बुआ खले ने अलादू है डी ये बुआ ये जक खले हा का समोड़ी आजी तू थे वो आउ मजबूर नहीं बोलू तो हाँ वो जनरो बेलू मान न्याम हुई गया ना न्याम ही बावला वो आला में अरवा बेलू नीरे सुरा जनरो न्याम ही हु न्याम ही रा जनरो बालू मरे कुरान जानो म्या माशी म्या मैं नमूरा म्या सिंह यूं यूं मैं सी จนเราก็จนเราตึกจี้เจเทนี่ล่ะโหอาละเมอรวาโรนอกลาเมอาละเมอรวาวิญญาณลอกฤเผ่ทาดิเนี่ยโกงาละลอกณีบุเรเนี่ยกูติหม่ำมิจ่ายล่ะเบลูก็มาหม่ำมิงาละณีแกบุเรงาละณีแกบุเรเนี่ยดิเนี่ยมาหม่ำมิบุจนเราก็ว่าจนเรามีเงินวงบริษัทฤษีเนี่ย 4 ละละกูละที่งาละหลอกมาเอ่ไปแท้หนีกระดาเบลูหนีกระจารู้จาสิ้นซาซันบรูมะมิบรูมะมิละโกเนบุเรงาละหลอกเนบุเรไอ้แท้มาซาเรตอกเตอัตเตชูเรอ่าดาคนเนี่ยเสียวนี่สุกังวันตีเรเบนี้นี่เรซะตะลีเนี่ยอเมวงมาหนีกระดาบรูมะมะหม่ำมิอูจนเราก็ว่าเอเวลอลอกกุญญะเนี่ยกาวจนเราอติญญ์สุดากะเอ้อโกงาละหลอกหนีเกบุเรมิเกงวนเนี่ยมาตองกูเบลูหนีกระดาเรสุรามาไม่ติเย โออาลามิรูฮานีโรฮาริโกจนเรามาตีไหนเอริรอกุรอานจันโนเนี่ยแหละหะดีษตัวมาปาเย็นจนเราว่าหุเตลุไปยุงว่าดีเจ้าผู้ตุเปล่ามาสู่ตีชาเปล่ามาบาลีฮล่ะเอ้อดาจนเราอโตก็อดีอดีกจะราลีนี่เปล่าตัวเราเอ้อคู่จนเราสุลากุรอมะเจ้าซะบามะรอซูลากุรอมะบีอีลอกะตามะหุลุนแก่แต่อาลามิอรวากะแลกุรอมะบีจนเราอปาเวนตัชชิดรวาอาลุตัชชิตะแมอาลุงกุรอมะอโจจุแก่ အခုဒီလောကမှာအကျိုးပြုတယ်ဆိုတာအထူးပြောကြပါလို့နောက်လာမဲ့လောကအာခိရတ်မှာလည်းကိုရောမြတ်ပဲအကျိုးပြုမှာဖြစ်တယ်အခုဒီဒုနီယာမှာတော့ဒီကနေ့ကျွန်တော်တို့ရှိနေတဲ့အားလုံးကကိုရောမြတ်အကြောင်းပြုပြရတာဒီကနေ့ကျွန်တော်တို့မှရှိနေတဲ့ကောင်းခြင်းဖြာဖြာအစ္စလာမ်ပါဝင်လက်ခံရတဲ့အီမန်ယုံကြည်ရတဲ့ကိုရောမြတ်အကြောင်းကျွန်တော်တို့ယုံကြည်ရတယ်ဒီကနေ့အလွန်မြင့်မြတ်တဲ့နမဆိုတဲ့အီဘာဒ
来说的。阿拉西面的把他妈走潘森啊，苏拉古拉面努入潘森吧，喏，艾德罗呢，现在潘森来比的喏，古拉面努入阿龙那比的努入可比，古拉面跟努入阿玛特森那比的努入啊，阿拉斯库西贡潘森呢，大姐姐不？艾里曼那比的可比，家来的谁嘛？白露皮多嘞，你阿卡玛那卡的脸呢？मन्ने नेटवर्क ला रहा नखा दे जाओ गोबी दिखे दो आलू आदम ना साबी हजरत ईसा अलैह सलाम थी तेरी ना काम ले रहा हूँ जो तो नबी रे नूर दे हा कोरा में नूर ने साले दे चाहिए नखा ने नीलो को अच्छा भी रखा रख में बाग बा ऐ आलू आ मेरे या इलाही दा बोलू या नूर वाले फ़ायाल رسول اللہ کرم یہ نور کو شیما تھابی رو ایری شیما آلوں نبی ریا اتان تنگ دن یا با پتھما آتاما نبی ری یہ رو ری یا دوڑی آتاما شیما یا ولی اللہ ری پنیا نبی ری کو ایمان یورے صحابہ ری آ امام نے مجتہد محدث سے مفسر دے سارے ولی ری اکوانا شیما چھت ہو ریا یا تاڑی آتاما لگا آلوں یا یا بھی شیما کا پتھما آزوں میگو میرے اللہ تو برابی کو مومنوں کو پھندنے سنگا مو فولالوں میرے एमराल वाले मेंगो ना मेनो फंसे ने ऐसे बुरुले लो मेरा मुंह मेनो फंसे ने ऐसे गाम हो फुला लो मेर ऐरी माँ दलाल लोएल वाले मेरा को नबीरे बाहुए बुरुमा मटुनाई मेर भी चीन जा ऐरी माँ रसूला को रोम्या शेजुंगा निठूरे बला मामा रे भया को रोशन हाचुनो मेरो फंसे ने ऐसे मालो ऐरा हो को रोम्या का हदीस तो मा बेलु में انا اول من قال بلا اشیمیا کا گا مومنو پھنسے نے چھنگا مو گلا لو میرے چھے مارے پرتھما سوں ہو بارے لو تھورا گا تھو گے را رے کرو میا مینو اول من قال بلا انا اول من قال بلا
အဲ့ဒီကတော့အရှင်ဟာမိမိအရှင်ဖြစ်တဲ့ကြောင့်မေးပြီးတာနဲ့တပြိုင်နဲ့နဗီတွေကိုဘယ်လိုမိန်တော်မူလဲအဲ့ဒီကတော့နဗီတွေကိုမိန်တော်မူတဲ့အကြောင်းကုရ်အန်ကျမ်းတော်မြတ်စူရာနံပါတ်3စူရာအလီအီမရာအာယတ်နံပါတ်87နဲ့82မှာမိန်တော်မူတာဝိဇ်အခဒ်လာဟူမီသာကန်နဗီယီနလမာအာတိုက်တုကွန်မင်ကီတာဘင်ဝဟိကမတ်င်သုမ္မဂျာအကွမ်ရာဆူလွန်မုဆဒ်ဒီကူလီမာမာကွမ်လတူမီနွန်နဘီဟီဝလာတန်ဆူရွန်နقال أقررتم وأخذتم على ذلكم إصري قالوا أقررنا قال فاشهدوا وأنا معكم من الشاهدين فمن تولى بعد ذلك فأولئك هم الفاسقون سورة آيات إلى سورة نمبر 2 آل عمران آية نمبر 67 وإذا أخذ الله ميثاق النبيين هاشم يا بير نبي في ملو آلون و غريق و خان يرام ده ဂတိပေးခိုင်းတယ်နဗီတွေကိုနဗီဖြစ်မဲ့နဗီလောင်းလျာတွေဒါဒီလူလောကမရောက်သေးဘူးเนาะအာလမရောဟာကိစ္စဟုတ်လားဂတိပေးခိုင်းတယ်တဲ့ဝိဇ္ဇာခါသလောမိသကနဗီနလမာအတိုက်တကုမင်ကီတာဘင်ဝဟိကမတ်မောင်မင်းတို့ဧကမုတ်ချငါရှင်ဟာကုရ်အန်ကျမ်းစာလည်းပေးမယ်မင်းတို့ကိုလည်းအသိပညာကိုငါရှင်ပေးတော်မူမယ်သုံးမဂျာအကုမ်ရာဆူလုံပြီးတဲ့နောက်မင်းတို့နောက်ဆုံးမှာငါရှင်ဟာရာဆူလ်တပါးကိုသိလို့မယ်မစဒ်ဒီကုလ်မာမာကုမ်မောင်မင်းတို့ကိုထောက်ခံမဲ့ရာဆူလ်တပါးကိုသိလို့မယ်။သုမ္မဂျာအကုမ်ရာဆူလုံပြီးရနောက်မင်းတို့နောက်ဆုံးမှာငါရှင်ဟာရာဆူလ်တပါးကိုသိလို့မယ်။မစဒ်ဒီကုလ်မာမာကုမ်မောင်မင်းတို့ကိုထောက်ခံမဲ့ရာဆူလ်တပါးကိုသိလို့မယ်။အဲ့ဒီရာဆူလ်ကိုတဲ့မောင်မင်းတို့လတူအမိန်နုနဗီဟီအဲ့ဒီရာဆူလ်ကိုမင်းတို့ယုံကြည်ကြမလားအီမန်ယူကြမလားလို့အာဒံနဗီအစအီဆာနဗီဟီနဗီဖြစ်မဲ့နဗီလောင်းနေရာတွေကိုအလ္လာဟ်ကမေးတယ်တဲ့ဒါကုရ်အာန်မှာပါတယ်လတူမင်းနုနဗီဟီအဲ့ဒီနဗီကိုမင်းတို့ယုံကြမလားဝလကန်ဆူရွန်နဟူအဲ့ဒီနဗီကိုမင်းတို့ကူညီကြမလားဘယ်နည်းနဲ့ကူညီရမလဲမိမိကိုယ်တိုင်ယုံကြည်ရမယ်မိမိရဲ့စင်ငယ်စင်ငယ်တပည့်တွေအွန်မတ်တွေမှားခဲ့ရမယ်ငါတို့နောက်မှာအမနာမြင့်မြတ်တဲ့ရာဆူလ်တပါးပွင့်လိမ့်မယ်အဲ့ဒါကိုမင်းတို့ယုံကြည်ရကြအဲ့ဒီရာဆူလ်ပေါ်ပွင့်ပေါ်တာမှီးရင်မင်းတို့အီမာယူရကြလို့အဲ့ဒီနည်းနဲ့မင်းတို့ကူညီရမယ်အဲ့ဒီလိုမိန့်တော်မူပြီးမှအလ္လာဟ်ရှင်မြတ်ကဘယ်လိုမိန့်တော်မူလဲقال اقررتم واخذتم على ذلكم اثري ငါရှင်ပေးတဲ့အခုဂတိကိုမင်းတို့လက်ခံပါလားသောတူပါလားအဲ့ဒီတာဝန်ကိုယူပါလားလို့မေးတယ်တဲ့ဘာလို့အဲ့ဒီမှာနဗီလောင်းနေရာအားလုံးကပြန်လျှောက်ထားတယ်အကရရနာကျွန်တော်မျိုးတို့လက်ခံပါပြီဘုရားသဘောတူပါဆိုတော့ရှင်မြတ်ကမိန့်တော်မူတယ်ကာလာဖတ်ရှာတူအေဖရီစတာအပေါင်းတို့နဲ့မနုဿလူသားအပေါင်းတို့မင်းတို့ကြားရနော်ဟောငါနဗူဝါယူမဲ့နဗီတွေကသူတို့ကဟောဒီနောက်သူတို့နောက်လာမဲ့ဆိုသူကိုယုံကြည်ပါပြီကူညီပါမယ်လို့သူတို့ပြောနေပြီတဲ့ဝါနာမာအကူမင်းရှာဟီဒီငါရှင်ကိုရိုင်လဲဟောဒီသူတို့ပြောထားတဲ့ဟာမင်းတို့သက်သေတယ်မှာငါလည်းပါဆိုပြီးတော့နောက်မှာဖမန်တဝလာဘာဒါဇာလီကသူတို့နောက်ဆုံးမှာလာမဲ့ရာဆူလ်ကိုယုံကြည်ပါတယ်ဟောဒီနဗီတွေတယောက်ယောက်ကများတပါးပါးကများအဲ့ဒီရာဆူလ်ကိုခွန်ရည်အဲ့ဒီဖောက်ပြန်တဲ့သူဟာနဗီမဟုတ်တဲ့ပြန်ပါစစ်ဖြစ်သွားလိမ့်မယ်လို့အာရတော်မှာမိန့်တော်။ဒီဒါဟာဒီလောကမှာဖန်ဆင်းနေဟောအာလမီအရဝါလာ။နဗီအားလုံးဟာရဆူလာကိုရောမြတ်ကိုအီမန်ယူခဲ့ရတယ်။အဲ့ဒီအီမန်ယူခဲ့တဲ့အတွက်ဘာအကျိုးရှိတော့ဆိုတာဟာနောက်ကြတော့ကျွန်တော်ပြောပါ။အဲ့ဒီကတော့ကိုရောမြတ်ကိုဟောအာလမီအရဝါလာ။နဗီအားလုံးဟာရဆူလာကိုရောမြတ်ကိုအီမန်ယူခဲ့ရတယ်။အဲ့ဒီအီမန်ယူခဲ့တဲ့အတွက်ဘာအကျိုးရှိတော့ဆိုတာဟာနောက်ကြတော့ကျွန်တော်ပြောပါအဲ့ဒီကတော့ကိုရောမြတ်ကိုကျွန်တော်တို့ကိုရောမြတ်အွမ်မတ်မုဟမ္မဒီသူလေးတွေကိုရောမြတ်ကိုမုဟမ္မဒ်ရာဆူလ်လာယူခဲ့ရတာမဟုတ်ဘူးအာဒံနဗီအစပြီးအီစာထိနဗီတွေကိုယ်တိုင်အီမန်ယူပါမယ်ဆိုတော့မှနဗူဝတ်ပေးတာဒါကိုကျွန်တော်တို့မောလာနာရှာအဘူလ်မာအလီယာဖာစီလိုဂျီလိုရေးသထားပါတယ်ယာနဗူဒီယာရာဆူလ်လာဟ်ဇာတိပါကီတူရှေ့ချ်ပေဂမ်ဘာနဒီဒီဒေါလတ်ပေဂမ်ဘာယာရဆူလာအကရေကိုရောမြတ်မကွန့်ကိုပေါ်ခဲ့ဘူးဆိုရင်ဘယ်နဗီမှအာဒံနဗီအစပြီးအီစာနဗီတိုင်းဘရူမှနဗီဆိုတဲ့အဖြစ်ကိုရကြမှာမဟုတ်ဘူးလို့မောလာနာရှာဘူလ်မာလီယာဆိုဂါရနဗူဒေယာရဆူလာလာဟဇာတေပါကီတူအစ်ချပိုင်ကံဘာရနဒီဒေဒေါလတ်ပိုင်ကံဘရီယဟဗီဘေကဒါအဲ့လိုအီမန်ယူခဲ့ရနောက်တစ်ချက်ဒီလိုနဲ့အာဒံနဗီဖန်ဆင်းယုဂလတေဘာတွေဖန်ဆင်းပြီးတာအာဒံကိစ္စအာဒံနဗီရဲ့ကိစ္စကတော့သူလဲကြားဘူးတဲ့အတိုင်းပဲအဲ့ဒီကိစ္စအကြောင်းအရာချက်ပြောနေလို့တော့အချိန်မရပါဖန်ဆင်းပြီးတဲ့နောက်အာဒံနဗီကိုဖရစ်တာတွေကစိုက်တာချနော်
وَإِذَا قُلْنَا لِلْمَلَائِكَةِ اسْجُدُوا لِآدَمَ اے فرشتہ رے آدم مومنو ایو بے سیدہ چھا جا سلو سیدہ چھا تکھا آلہ نبی کو حکم بلائی دے یا آدم مسکن انتا فضوجو کل جنتا وکولا منہا راگتن حیدو شہدو با اے آدم نہ ہوا منو چاہی بلو جنت میں نیجن لو نیسا جنا سا ناس انتا تھا رہ دیتے بنت خون آلہ مکان ہے اے دلو اکھویں یہ میو میو بلائی دے چھے ماں آدم نبی ایسے تھے باؤں گے لالے سے اللہ پھنے نے تھے گاہا چیزوں میں گاہا امیہ سو میں اے دلو کو ٹھلا یوں نے مکا ہوں کھو کھو بھی رہا آدم نبی ایسے میں کو شاو เอราฮานะลูมาอจีซงโยกาโซฮาดีนะคู่เวดีนะคู่เวกกกกกอเทนจีได้โยกาโกนามุสลุขอเนาะอะนิควัตลุขอเลยอาร์บีลุเอริฮาโกอเทนจีเยอเนมะกาอูดิบิลูวาบาอเทนจีลาออไซวันบิลุดาโกนามุสลุขอเนาะนิควัตเนนามุสาลูมาอัลลาฮ์ทามายอกเตเมอกาซีนะคู่ฮาดีฮาอจีซงโยกาโซดิเมอิบลิสฮาดีนะคู่เนอัลลาฮ์ยามีเฟตวา ปฐมหาโกนิควัตลุขอเลยนอกหาโกนามุสลุขอเลยนิควัตตัวโกเอ็งทายเนี่ยบ่วนจี้นี่ล่ะบ่วนเนี่ยน่ะงาลูกกองชีเตยล่ะสิอะล่ะนามุสโซราโกอเทนจี้ยုံเนี่ยมะกะตูมาตูมะยาบะอเทนจี้ล่ะอ๋อเบยอ่ะตายไปแล้วอุบาโซยาบะซุอ้าวคุณเนี่ยดีลูกอ่ะเตดอเรลูกสงเงินเจียนเปียวไข่อ้าวโหโหลูกเนี่ยเปียวไข่ดีลูกเนี่ยเปียวไข่เนี่ยอะมะบะอเทนจี้อ๋ออ้าวเตดอเรเตดอเรผิดละอ๋อลุกตาเลยเอ้อน่ะนามุสลุขอเอริฮาโยกะโก
အစ်ဘလစ်ဟာဒီယောဂါတွေနဲ့ဖြစ်ခဲ့အဲ့ဒီဟာဟာပထမဆုံးအာဒမ်စိတ်ထဲမှာဝင်လာရှင်မြတ်ဖန်ဆင်းတော်မူတဲ့ထဲမှာငါအကြီးဆုံးထင်ပါရဲ့အဲ့ဒါလို့ခေယုံနေမှာကအလ္လာဟ်ရှင်မြတ်ကိုမေးတယ်ယာအီလာဟီကျွန်တော်မျိုးတဲ့သာရာဖန်ဆင်းပါသေးလားဖရာအလ္လာဟ်ရှင်မြတ်ခံကပထမအကျင့်အဖြေမလာဘူးဒုတိယပြီမေးတယ်အဖြေမလာဘူးတတိယပြီမေးတယ်အဖြေမလာဘူးအဲ့ဒီမှာသဒ္ဒတအကျိန်ခပ်ပြီးရှောင်းမေးတယ်ယာအီလာဟီကျွန်တော်မျိုးတဲ့သာရာဖန်ဆင်းသေးလားဖရာဆိုတော့အမိန်တော်ကြားလာလောလာဟူမာခလတ်တုကယာအာဒမ်အေးအာဒမ်ပရိသလောအဲ့ဒီပုဂ္ဂိုလ်ရေမဖန်ဆင်းရင်မင်းလည်းငါမဖန်ဆင်းဘူးလောလာဟူမာခလတ်တုကောင်းနိုင်အဲ့ဒီပုဂ္ဂိုလ်ရေမဖန်ဆင်းရင်ဒီလောကနဲ့လောကုတ္တရာလောကီလောကုတ္တရာနထာနလည်းမဖန်ဆင်းဘူးလောလာဟူမာခလတ်တုလ်အဖလာအဲ့ဒီပုဂ္ဂိုလ်ရေမဖန်ဆင်းရင်ဟောဒီမိုးတွေမြေတွေလည်းငါမဖန်ဆင်းဘူးလောလာဟူမာဘာအဇ်ဟာရ်တုရဘူဘီယတီအဲ့ဒီပုဂ္ဂိုလ်ရေမဖန်ဆင်းရင်ငါအရှင်အရှင်ဖြစ်တဲ့ကြောင့်လည်းကြောထင်ရှားမှာမဟုတ်ဘူးလို့အမိန်တော်ဧတပ်ပြလာအဲ့ဒီမှာအာဒနဗီအရှောက်တာမန်ဟွန်ယာအီလာဟ်အာလမီအိုဖန်နနမူတော့ရှင်အဲ့ဒါတွေဘ누구တွေပါလဲခင်ဗျာဆိုတော့မှအရှင်မြတ်ကအေဂျေဘရာအင်ပြလိုက်ဖရက်ချိန်မှာအာရတ်တော်အောက်မှာအေမတာလှပါသတ်ပဲတဲ့နူရီရော၅ခုမြင်ရတယ်လူရွန်ခမ်စတွန်အစ်ဘာဟူစုဂျဒန်ရူကာအလ္လာဟ်ရှင်မြတ်ကိုအချို့ကကီယာမ်နဲ့ခါးစားနေတယ်အချို့ကရူကူနဲ့ခါးစားနေတယ်အချို့ကစာဂျီဒာနဲ့ခါးစားနေတယ်အမနန်သတ်ပယ်တဲ့၅ပါးမြင်ရအဲ့ဒီမှာအာဒမ်ကရှောက်မေးဒါဟာအရဂျဟူလ်မတာလစ်ကျမ်းသမဏ969မှာပါဝါတယ်အရဂျဟူလ်မတာလစ်ဆိုတဲ့ကျမ်းသမဏ969မှာဟဇရတ်အဘူဟူရိုင်းရာနဲ့ဒီဟာဒီသ်ပါပါဒါကျွန်တော်ကဟာဒီသ်ဆက်ဖတ်ပြနေတဲ့အချိန်ကြီးရှင်းသွားမှသို့လို့ပါနော်ဒါဟာအရဂျဟူလ်မတာလစ်မှာဟဇရတ်အဘူဟူရိုင်းရာရဲ့ရီဝါယာနဲ့ဒီဟာဒီသ်တော့ပါအဲ့ဒီလူဒီတော်၅ပါးမြင်ရတော့အာဒမ်ကမေးတယ်ဘာသာရေးဒီပုဂ္ဂိုလ်ရဲ့အမိနာမဘယ်လိုခေါ်ပါလဲဗျာအေမနန်ထူကြတဲ့ပုဂ္ဂိုလ်တွေဆိုတော့သိကြပြီခေါင်းကအာရတ်တော်အောင်ပါအေမနန်မြင့်မြတ်တဲ့ဟာအဲ့ဒီမေးတဲ့အချိန်မှာအလ္လာဟ်ရှင်မြတ်ကမိန်တော်မူတယ်အနလ်မဟမူဒ်ဝဟာဒမုဟမ္မဒ်ငါဒီအလုံးလူနဲ့ပြမှာဝိညာဉ်တော်ကအလုံးတို့ချီးကျူးခြင်းခံလိုက်တော်မူသောအရှင်ဖြစ်တယ်ထိုနာမတော်ကထုတ်ပြီးမုဟမ္မဒ်လို့နာမည်ထားမုဟမ္မဒ်ရဲ့နာမတော်ကလည်းချီးမြှင့်ပြီးသောပုဂ္ဂိုလ်ချီးကျူးပြီးသောပုဂ္ဂိုလ်လို့အဓိပ္ပာယ်ရတယ်ဒုတိယတစ်ပါးကအနလ်အလာဝဟာဒအလီငါဒီအိုလာအလုံးမြင့်တတ်တော်မူသောအရှင်ဖြစ်တယ်။အဲ့ဒီအိုလာဆိုရဲစလုံးကနှုတ်ပြီးအလီယွန်လို့လူကြီးမှနာမည်ကျော်လာတယ်။ဝါနန်ဖာတေရိုငါဒီစကြဝဠာဝန်ကိုဖန်ဆင်းတော်မူသောအရှင်ဖြစ်တယ်။ဖာတေရိုနာမတော်မှထွန်းလို့ရဖာတေမာဟုဖြစ်ဖြစ်ပေါ်လာ။ဝါနန်အင်ဆန်ငါဒီဘတုရဲ့အကျိုးပြုခြင်းကိုမှအလိုမထားငါရှင်ကသာအများကိုအကျိုးပြုတော်မူတယ်။ထိုအင်ဆန်စလုံးကနှုတ်ပြီးပါဟာသာဟာဆန်လို့ဒီပုဂ္ဂိုလ်ကဟာဆန်လို့ကျော်ကြလာတယ်။ဝါနလ်မဟ်စင်ငါရှင်ဒီအားလုံးလူသားများကိုဘာလို့ကောင်းကျိုးပြုတော်မူသောအရှင်ဖြစ်တယ်ထိုမဟ်စင်နာမတော်မှထုံးလို့ရမဟာဒါဟူဆိုင်တော်ဒီဘုရားဟူဆိုင်လို့ကြော်ကြလာနော်ဟာဆန်နဲ့ဟူဆိုင်ဆိုတဲ့နာမတော်နှစ်ခုကအမတန်ထူးခြားတဲ့နာမတော်နှစ်ခုပါအီမမ်ဟာဆန်နဲ့အီမမ်ဆိုင်အရင်ကတရားအာဒနဗီယဆပြီးအဲ့ဒီသခင်နှစ်ပါးအရင်ကဘာမှဘယ်သူမှဒီနာမည်မထားခဲ့ဘူးအလ်ဟာဆန်လို့အာဒမ်ရဲ့ညာဘက်လက်ညှိုးပါအဲ့ဒါမောလာအလီဟာလက်မှာပါတီမာတို့ခင်မဟာလက်ကလေးပါအီမာဟာဆန်လက်ကြွယ်ပါအီမာဟူဆိုင်ရဲ့လက်သားမှာ
ပြီးပါတယ်အဲ့ဒီမှာအာဒနဗီကအဲမတန်ကြည့်ဖူးမြော်ပြီးတော့လက်ညှိုးထောင်ပြီးအရှဒူအလာအီလာအီလလာဝအရှဒူအန်နမုဟမ္မဒန်အဗ်ဒူဝါရာဆူလူအလ္လာဟ်ရှင်မြတ်မှာတပါလုံးဝခေါင်းကိုကိုယ်ပဲကျန်ခံလိုက်ပြီးလုံးဝမရှိပါအေကာမုရှာဒီမုဟမ္မဒ်ကိုရောမြတ်ထိုးရှင်ဖန်ဆင်းထားတော်မူသောထိုးရှင်ရဲ့အဲဗန္တာဖြစ်ပြီးထိုးရှင်မြတ်ရဲ့စေလွတ်တော်မူတဲ့သုဖြစ်ပါလေဆိုတာလက်ညှိုးထောင်ပြီးတော့မိန်တော်မူအဲ့ဒါကိုခေရူလ်မုဝါနစ်ကျမ်းကရေးတယ်ဒီနေ့ထိနမဆွေးမှာတရားဟုတ်မှာလက်ညှိုးထောင်ရတာဆွန်နတ်တဲ့အာဒမ်ဆဖီယလ္လာဟ်အာဒမ်နဗီထောင်ခဲ့တဲ့အတွက်အာဒမ်ရဲ့ဆွန်နတ်တော်ကိုကိုရောမြတ်ကဆက်လက်ပြီးသုံးတာအာဒမ်နဗီပထမဆုံးကိုရောမြတ်နေအဲ့ဒီကဲလို့ဒီတော့အာဒမ်နဗီသခင်ဟာဒီလက်မြားကိုတစ်ခါတည်းဆုပြီး၅ကြောင်းစလုံးကိုမြတ်ဗဇတ်နဲ့ဆုတ်တယ်နှာခေါင်းနဲ့နန်းတယ်မျက်လုံးပေါ်မှာပြီးတော့အရှင်မြတ်ကမိန့်တော်မူလိုက်အဲအာဒမ်ဝအီဇာလကဟာဂျတန်ဖဟာအူလာအစ်တောဆလေအဲအာဒမ်မောင်မင်းများအကျုံအရေးတဆုံးတရားကျုံလာရင်တော့တဲ့ဟောဒီ၅ပါးကိုလက်မလွတ်နဲ့မမေ့နဲ့တဲ့ဒီပုဂ္ဂိုလ်တွေကိုရှေ့ထားပြီးသူရဲ့ဝစီလာနဲ့တောင်းတော်လို့အရှင်မြတ်မိန့်တော်မူလိုက်ဒါအာဒမ်နဗီဟာမှတ်ထားနောက်တော့အာဒမ်ကထချောက်တယ်ယာအီလာဟီအခြားခုနှစ်ယောက်ဒီရဆူလာကိုရောမြတ်ကိုအမတန်ရင်းနှီးတဲ့ပုဂ္ဂိုလ်များရှိပါသေးလားဆိုတဲ့အချိန်မှာခပ်ပြီးတော့နောက်ထပ်လူ၄ခုကိုအရရှောအောင်မြင်တယ်အဲဒီ၄ခုကဟဇရတ်အဘူဘကာဆစ်ဒီကဟဇရတ်အိုမာဖာရူခ်ဟဇရတ်ဥစမန်မောလာအလီမောလာအလီကနည်းနည်းဆုံးလုံးပါတယ်နော်အဲဒီမှာဒီ၄ပါးကိုလည်းဟဇရတ်အာဒမ်ကအမတန်ယူရစွာယူပြီးသွားနဲ့လက်ရှုပ်တော့ပြီးတော့အာဒနဗီခုနှစ်ယောက်အရှင်မြတ်မကတ်နဲ့ဆိုတဲ့သစ်ပင်ကိုไซตันရဲ့တောက်ချက်ချင်းဖြစ်ဖာဇလဟူမရှိုင်တွန်အန်ဟာဖာခရဂျဟူမာမင်မာကာနာဖီအဲဒီအာယတ်တော်ရไซตันကြီးလက်ပြချင်းဖြင့်အာဒမ်နဗီဟာရှင်မြတ်တားမြစ်ထားတဲ့အပင်ကအသီးစားမိပြီးတဲ့နောက်ရှင်မြတ်နှင်ချလိုက်တယ်ဘယ်လိုနှင်လိုက်လဲကုရ်အာန်မှာဖာဇလဟူမရှိုင်တွန်အန်ဟာဖာခရဂျဟူမာမင်မာကာဝကุลနာဘီတူမင်ဟာဂျမီယာဖင်အာဝကุลနာဘီတူမင်ဘာဇကုမ်လီဘာဇင်အဒူဝလကုမ်ဖီလ်အာရ်ဒ်မုစတဖာရ်ဝမတာအီလာဟီကဲမင်းတို့တယောက်နဲ့တယောက်ရန်သူအဖြစ်နဲ့တကွဲတပြားစီသွားကြတော့မြေပြင်ကငါသတ်မှတ်တဲ့အချိန်ကြီးသွားနေကြီးဆိုနှင်ချလိုက်တယ်တဲ့အာရတော်ကသုံးတာအဲဒီမှာကြလာလိုက်ကြတဲ့ဥစ္စာဟာရှိုက်တာအစ်ဗလစ်ရဲ့တောင်းရဲ့မွေရဲ့ကြီးကားရဲ့အာဒမ်ရဲ့ဟောဝါရဲ့မာဒု6ယောက်ကြလာကြတယ်6ယောက်တခါလဲနှင်ထုတ်တာဒီနေနံပေးလိုက်တာလူ6ယောက်အလားရဲ့ဒီနေနံပေးလိုက်တာဂျန္နတ်ကဒီနေနံပေးလိုက်တာ6ဦးအာဒမ်ဟောဝါအစ်ဗလစ်နော်မွေတောင်းကြီးအဲဒီမှာအာဒမ်နဗီအခုသီဟိုနိုင်ငံစီလောဟလာဒီဟိုနိုင်ငံကစရန်ဒစ်ဆိုတဲ့တောင်ပေါ်မှာအာဒမ်နဗီစေတာချရကြ။ဟောဝါသခင်မအာရေဗျတဲ့ကန္တာကကျွန်တော်တို့အနောက်တောင်အစုံပေါ့ဗျာအခုဂျစ်ဒါပင်လယ်နီကမ်းကြီးဂျစ်ဒါမှာဟောဝါသခင်မအကြ။အစ်ဗလစ်ကတခါတဲ့အစ်ဖဟန်ဆိုတဲ့နိုင်ငံမှာကြ။အီရန်နိုင်ငံနဲ့အစ်ဖဟန်ဆိုတဲ့နယ်မှာကြ။အဲအစ်ဗလစ်ကြပုံလေးတော့လုတ်ပြရအောင်မယ်။အဲ့ဒါမှတ်ထား။ပါဒနာတော်မှာအဲ့ဒါသိအရေးကြီးတယ်။အစ်ဗလစ်ကြတဲ့အချိန်မှာဘယ်ပုံကြလာလဲဆိုရင်လည်းအလ္လာဟ်နဲ့ထုတ်လိုက်တယ်အဝဝတဲ့ကေကူဟာဒီဘဲဘဲကြိုင်အောင်ထွင်းနေပြီညာဘဲပခုံးပေါ်တင်ရဲ့နဲ့ဟောလို့ခါထောက်ပြီးတော့မိုးပေါ်မော့ရကြတယ်ဟောလို့အစ်ဗလစ်ကြလာဒါကြောင့်သာသနာတော်ကအဲ့လိုခါထောက်ပြီးမော့မရကောင်းဘူးအဲ့ဒါအစ်ဗလစ်ကြလာတော့ကခဏအရှင်မြတ်ကိုသူကအပြစ်ရှာတဲ့အနေနဲ့ဟောဒီနီးနဲ့ကြလာဟောလို့ကြလာအာဒမ်နဗီယစီဂျရာနဲ့ကြလာနော်ဒါကြောင့်ကျွန်တော်တို့အစ္စလာမ်သာသနာတော်ဟောဒီရနေမကြိုက်ဘူးသာနာမရနဲ့တယ်ဟောလို့ဒါအစ်ဗလစ်ရဲ့ပုံစံခါနှစ်ဖက်ထောက်တယ်ရှေ့ကြည့်ဘဲဘက်ကြည့်ကြည့်ဆိုပြီးတော့ဟောလို့မော့အဲ့ဒါမလုပ်နဲ့အစ်ဗလစ်ကြလာတော့ငါဒီ position နဲ့ကြာအဲ့လို6ယောက်ကြလာကြအဲ့ဒီအခုကြောင့်ဟုတ်လားကြလာကြကြလာကြတဲ့အချိန်ကျတော့အာဒနဗီလည်းငိုနေတာပေါ့ဂျစ်တာမှာအာဒီသရန်ဒီပ်မှာစစ်လောင်းမှာအဲ့ဒါဘောက်ကြသွားလဲအစ်စ်300ကြငိုနေလိုက်တာအာဒမ်တခြားဟိုဝါတခြားငိုနေလိုက်နဲ့နောက်ရုပ်နောက်ဆုံးတူပြောမယ်အာဒမ်နဗီတော်ဝါပြုတ်ဖို့အချိန်ကြီးလာတဲ့အချိန်ကျတော့အလ္လာဟ်ရှင်မြတ်ကဂျိဗရာအီလ်ကိုဆေလွတ်လိုက်အဲဂျိဗရာအီလ်အာဒမ်ကိုသွားသတိပေးကြည့်ဆိုတဲ့အတွက်အာဒမ်နဗီရဲ့မနီမဝေးမှာဂျိဗရာအီလ်ကကြောက်တုံးတစ်ခုပေါ်ရက်တက်ပြီးတော့အာဇန်ဆိုတယ်အလ္လာဟူအက်ဘာအလ္လာဟူအက်ဘာဆိုတော့အာဒမ်ကခေါင်းထောင်ကြည့်တယ်အလိုတဲပါရတဲ့အပံပါလားဂျန္နတ်တုံးကတော့သစ်ပင်တွေကလေတိုက်တိုက်ဒီအပံကြီးတယ်ဂျန္နတ်တကားတွေကြည့်လိုက်တိုင်းဒီနာမတော်တွေမြင်ရတယ်အခုဒီအပံနဲ့ဒီနာမတော်နဲ့ကင်းဝေးနေတာနှစ်သုံးဟာကျော်ပြီတဲပါရတဲ့အပံပါလားလို့ကောင်းမှကြည့်လိုက်အဲ့ဒီဟိုကထပ်ပြီးဆိုတယ်အလ္လာဟူအက်ဘာအလ္လာဟူအက်ဘာအတော့သာစိတ်ဝင်စားလိုက်အဲ့ဒီမှာဂျီဘရာအီလာဆက်ဆိုတယ်အရှဒူအလ္လာအီလာဟာအလ္လာအလ္လာရှင်မြတ်မှာတပါးခေါ့ကိုကိုယ်ကျန်ခံတတ်သူလုံးဝမရှိကြောင်းကိုကျွန်တော်တို့သက်သေပြီးပြညာပါ၏အရှဒူအလ္လာအီလာဟာအလ္လာအဲ့ဒီမှာအာဒမ်ဟာသိဝန်သာသွားတယ်စိတ်ထဲမှာဒါပေမဲ့တတိမရသေးဘူးအဲ့ဒီမှာဂျိဗရာအီလ်ကထပ်ပြီးဆိုအရှဒူအန်နမုဟမ္မဒရာဆူလ္လာအကမုချမုဟမ္မဒ်ကိုရောမြတ်ဒီအလ္လာဟ်ရှင်မြတ်စေလွတ်တော်မူသောမဟာတမန်တော်မြတ်ဖြစ်ပါသည်ဆိုတော့မှ
ko arasho ma ho shein wa e ada wa ila wa iza laka hajatan fa ha ulai tawsal me alo de song de ya shi la ye hori poggo ri wasila tha so da adam twa bi priya priya ne chin ma chat chin na kha de tai kha ma pyo twa bi na lo a taung naw mu le ba lo taung naw mu le rabbana zalamna fusana wa illam taghfir lana wa tarhamna lanakunanna min al khasiri o mo yu phan ne naw mu do a shin ma ya chano myo ko chano myo ye ku wa ကျွန်တော်မျိုးရဲ့နောက်ကနှိမ့်ဆက်ပါဘူးခင်ဗျာအဲ့ဒါကိုရောအရှင်မှာမကနာဘူးဆိုရင်ကျွန်တော်မျိုးကပျက်စီးရတော့ပါပါပဲလို့ဒူအာတောင်းပြီးတဲ့နောက်အဲ့ဒါကဒူအာဝစီလာပဲလို့ထားတယ်ဘီဟတ်မုဟမ္မဒင်ဝအလီယင်ဝဖာတီမာတာဝဟဆာနင်ဝဟူဆိုင်မုဟမ္မဒ်ကိုရောမြတ်ရဲ့မောလာအလီဘီဖာတီမာသခင်မအီမာဟဆာအီမာဆိုင်ကိုကျွန်တော်မျိုးရှေ့ထားပြီးတောင်းပါတယ်ဆရာလို့ဒူအာပြုလိုက်တယ်အဲ့ဒါကိုအာယတ်တော်ကဘယ်လိုသုံးမလဲဖတ်တလကာအာဒမ်မင်ရဗ်ဘီကလီမာတင်ဖတာဘာလေအင်နဟူဟူဝတ်တဝါဘူရဟီအာဒမ်ဟိရမိမိယဖန်တဲ့အလ္လာဟ်ထံကစကလုံးတချို့ရသွားတယ်အဲ့ဒါအကြောင်းပြုပြီးသူချမ်းသာရဖတ်တလကာအာဒမ်မင်ရဗ်ဘီကလီမာတင်ဖတာဘာလေအင်နဟူဟူဝတ်တဝါဘူရဟီအာဒမ်ဟာမိမိယဖန်တဲ့အရှင်ထံကအရေးကြီးတဲ့စကလုံးတချို့အမည်နာမတချို့ကိုသူရသွားတယ်အဲ့ဒါအကြောင်းပြုပြီးငါချမ်းသာပြီတယ်ဆိုတဲ့အာယတ်တော်ကအာယတ်ဆိုတာအချင်းချင်းဖြင့်သုံးထားအဲ့ဒါကိုကျွန်တော်တို့အီမမ်ဂျာဖာစာဒစ်ပခင်ရတပ်တီမှာရေးတယ်ဘယ်လိုရေးလဲအာဒမ်ရသွားတဲ့စလုံးတချို့ဆိုတာအာဘီဘာသာနဲ့ကလိမာတင်ကိုသုံးထားပါတယ်ကလိမာတင်ဆိုတဲ့ဟာကိုပြန်ကြည့်ရင်အက္ခရာ၅လုံးပါတယ်ကောက်ဖြေလောင်မြေမင်းမြေအလစ်ဖြေတေးရပါတယ်အဲ့ဒီထဲမှာကောက်ဖြေလောင်မြေမင်းမြေအလစ်ဖြေမုဇက္ကာဆိုတဲ့ယောက်ျားနဲ့ဆိုင်တဲ့ပုံလိမ်နဲ့ဆိုင်တဲ့စလုံးနေတယ်တေးအက္ခရာကမူအနတ်ဆိုတဲ့အမျိုးသမီးနဲ့အဲ့ဒီလိမ့်နဲ့ဆိုင်တဲ့စလုံးနဲ့အဲ့ဒါကြောင့်ကလေမာတင်မှာပါတဲ့စလုံး၅လုံးနဲ့မှာလေးလုံးကယောက်ျားပုတ်လိမ့်နဲ့ဆိုင်တယ်တစ်လုံးကအမျိုးသမီးနဲ့ဆိုင်တယ်ပန်ဂျတန်မှာလည်းလေးပါးကအမျိုးသားတွေနဲ့တစ်ပါးကအမျိုးသမီးပြီးဖာတီမာသခင်မှာအာဒာနဗီရပါတဲ့ဆိုတာခொနီယာမုဟမ္မဒွန်ဝအလီယွန်ဝဖာတီမာတာဝဟာပြရပါတဲ့ဆိုတာခொနီယာမုဟမ္မဒွန်ဝအလီယွန်ဝဖာတီမာတာဝဟာဆာနွန်ဝဟူဆိုင်နွန်ဝဲအဲ့ဒါကိုအကျဉ်းချုပ်ပြီးကုရ်အန်ကကလိမာတင်ကိုပြထားတာလို့အီမန်ဂျာဖာစာဒီကတောက်ပြပြန်ရောက်ရှင်းပြအဲ့ဒီကတော့ねအာဒမ်တာဝါကိုဖြစ်သွားပြီးတော့ရှားတာပေါ့လေဗျာဟောဝါပဲရောက်တော့ပါနေနဲ့ရှားကြတော့နောက်ဆုံးပြန်มาသွားတွေ့လဲအခုမကာမြိုနန်းကကျွန်တော်တို့ညီနာมาသွားတွေ့တွေ့ပေမဲ့မသိသေးဘူးနှစ်300ကျွဲထားတာဝိုးရပဲအတိပါလိမ့်ဟာဒီမိမမြင်မှုတယ်ရှိမြင်မှုပါတယ်ဒီမိမတော့ပဲသိဟောဟောဝါသခင်မကလည်းဟာဒီလူကြီးမြင်မှုပါတယ်လောက်ပဲသိတယ်ဘလူပဲပါဆိုတာမသိသေးဘူးအဲ့ဒီနေ့ကသွားဆုံတဲ့နေ့ဟာအဲ့ဒီညီနာมาဆုံတဲ့နေ့ဟာအလ်ဂျမ်အူတွဲဆုံရင်းကိုအာရဘီလိုအလ်ဂျမ်အူလို့တွဲဆုံရင်းပေါင်းစည်းမိခြင်းအဲ့ဒါကိုအကြောင်းပြုပြီးအဲ့ဒီတွဲဆုံတဲ့နေ့ကိုဂျိုမိုအာလို့ဒီနေ့အစီအဲ့ဒါတောက်ပြမယ်ဂျိုမိုအာရဲ့အတိတ်ကသူ့ပေါင်းရင်းတွဲဆုံရင်းအာဒနာဟောကပြန်ပြီးတွဲဆုံတဲ့နေ့အတိတ်ကနှစ်ပေါင်း300ကျွဲနေပြီးပြန်ပေါင်းထုတ်တဲ့နေ့ပေါ့ဒါပြန်တွဲတဲ့နေ့ဟုတ်လားအဲ့ဒါကြောင့်မို့ဂျိုမိုအာလို့နာမည်ပေးတာဒါပေမဲ့မသိသေးဘူးတွားရင်တွားရင်တယောက်တယောက်စောင်းကန်းစောင်းကန်းကြည့်ပြီးတွားကြရင်းနဲ့အခုအာရဖတ်ဆိုတဲ့ကျွေးမြင်ကြမှာသွားပြီအမေဒါအာဒမ်မလာဟာဒါဟောဝါဝါလားဆိုပြီးပြန်ပြကြတာအာရဖတ်ကြမှာသွားပြီဒါကြောင့်မို့အာရဘီဆာလာမာအဲ့ဒီအလ်အရဖူဆိုတော့ဒါသိခြင်းမယ်အာရဖတ်ဆိုတာသွားပြီဒီနေ့ဒီဟာဂျီရဟတ်လုပ်တဲ့ထဲမှာဖရော့စ်နှစ်ခုပါတဲ့ထဲမှာအာရဖတ်နေ့မှာဇူလ်ဟဇ်လ9ရက်နေ့ရောက်ချင်းရဖရော့စ်အဲ့ဒီအာရဖတ်ကျွေးမြင်မှာမှာသွားပြီသိသိအဲ့ဒီလိုနဲ့ခေါင်းရတော်ဝါကူရှိပြီအာဒမ်နဗီဟာဆက်လက်ပြီးတော့နေသွားတယ်ပေါ့ဗျာဒါအာဒမ်နဲ့ရေဆွာလို့ထားလိုက်တော့အဲ့ဒါကိုကျွန်တော်တို့မော်လာနာအဗ္ဒူရာဟ်မန်ဂျာမီရဘာဆိုကလေးလို့ဆိုတော့မော်လာနာအဗ္ဒူရာဟ်မန်ဂျာမီဆိုတာဟာတာမန်ပုဂ္ဂိုလ်တွေတော့မသိပါဘူးဝါလီအာလီမြားကတော့သိပါတယ်ကျွန်တော်တို့နဟူမာကာဖီယာဆိုတဲ့ကျမ်းအဲ့ဒီကာဖီယာကိုအကျယ်ပြန်ထားတဲ့ရှရာမူလာဂျာမီဆိုတာအဟုတ်တတ်ပါရဲ့ဆိုတဲ့မော်လီမော်လာနာမြားဟာအဲ့ဒီရှရာဂျာမီကိုတတ်မှအာရဘီနဟူတတ်ပါတယ်အဲ့ဒီရှာအာရဘီနဟူချမ်းကြီးကိုရေးခဲ့တဲ့မော်လာနာအဗ္ဒူရာဟ်မန်ဂျာမီအဲ့ဒီပုဂ္ဂိုလ်ကရေးထားတယ်ဝဆလ္လာလာအလာနူရင်ကဇောရှုဒနူရဟာပေဒါဇမီဒါရဟူဘီအိုစာကင်ဖလတ်ဒါရအေစေအိုရှာဒါဝဆလ္လာလာအလာနူရင်ခွန်နူရီရောပေါ်နဲ့အလ္လာဟ်ရှင်ရဲ့ကိုတော်တိုင်းကဆလဝတ်ပို့တော်မူတယ်ကဇောရှုဒနူရဟာပေဒါခွန်နူရီမတစ်ဆင့်အသက်ပြာဝလာအဖိုးကိုခွန်သိတော်မူသောပင်မနူရီတော်ဖြစ်တဲ့ကိုရောအပေါ်နဲ့အလ္လာဟ်ကိုရောတိုင်းကဆလဝတ်ပို့တယ်။ဇမီးဒါရဟုဘ်အိုစာကင်ဖလတ်ဒါရ်အစ်ကိုရှိုင်တာ။မိုးရောမြေရောဒီကိုရောကိုအာရှိတယောက်လို့ငြိမ်စီငြိမ်နေတာ။အိုးလူသားတို့စဉ်းစားကြပါလေ။မင်းတို့သက်ဆံနေမှုနဲ့မြေကြီးဟာမင်းတို့ကိုဘာများချစ်စရာရှိလဲ။
ချစ်စရာလည်းမရှိဘူးကြောက်စရာလည်းမရှိဘူးဒီနေ့လူတယောက်ဟာလူတယောက်ခိုင်းတာလုပ်နေလို့ဆိုတာချစ်ရင်လည်းဖြစ်တယ်ကြောက်ရင်လည်းဖြစ်တယ်လူတယောက်ချစ်လည်းမရှိဘူးကြောက်လည်းမကြောက်ဘူးဆိုရင်အဲ့ဒီကူခါနာမလို့ခုပြန်ရိုက်ပါဟုတ်လားကြောက်ရဟိမင်းပဲသွားစားဟုတ်ကဲ့ခမရသွားတယ်အာဘာလို့လဲစားဟုတ်ကဲ့ခမရဆိုတာနှစ်နည်းနဲ့လုပ်ရတာချစ်လို့လုပ်တိုင်းလည်းဖြစ်မယ်ကြောက်လို့လုပ်တိုင်းလည်းဖြစ်ချစ်လည်းမရှိဘူးကြောက်လည်းမကြောက်ဘူးဆိုရင်ဘာလို့မှဘာလို့မထင်ဘူးချစ်စရာလည်းမရှိဘူးကြောက်စရာလည်းမရှိဘူးဆိုရင်မရအဲ့ဒီနေ့မြေကြီးကမနုဿလူသားတွေခန်းနေတယ်တဲ့ဒီနေ့နင်းတယ်နော်ဘာတမရပစ္စည်းခင်ဗျားတို့ကိုဘောဝတ်ထားတာလဲမြေဘက်ပစ္စည်းလို့ဘိုးဘွားကြလာတာတခုမှမပါဘူးနေစဉ်စားနေတာလဲမြေရထွက်တာစားတာကောင်းငင်ကြပစ္စည်းဘာမှမပါဘူးကိုနေတဲ့တိုက်တို့အိမ်တို့မှာလဲအကုန်ပြန်ကြည့်မိုးဘွားကြတဲ့ပစ္စည်းတခုမှမပါဘူးမြေထဲကထွက်တဲ့ပစ္စည်းဒီဒီနေ့ဤမျိုးမျိုးနဲ့မတော်မတန့်နေလဲဒီမြေကြီးထဲမှာမြုပ်ခဏနဲ့ဒီမြေကြီးနင်းသွားတယ်နော်အဲ့ဒါလောက်လောက်ကိုသူသီးခံနေပါရဲ့ပုံမုံလေးမြေကြီးမုံလေးအင်းကြီးပေါ်တက်လာချက်ချင်းခါပြစ်တယ်ခဏလေးမှမနေဘူးပြီးသားမအောင်မြေကြီးကိုစားနေတာလဲသူ့ထဲရဟာဝုတ်နေတာလဲသူ့ထဲရဟာနင်းနေတာစားဝုတ်နေပစ္စည်းအကုန်လုံးသူ့ထဲရထွက်တာကြီးအဲ့ဒါလောက်ဟာအော်သူ့ထဲရစားနေတယ်သူ့ဟာတွေဝုတ်နေတယ်ခဏလေးမှဖုံလေးတက်တာနေပါစီလို့ဘယ်လူသားမှမကြည့်ဘူးအဲချက်ချင်းဖဏဖုံတင်တာတောင်ကြောက်လန့်ဆွနေရချက်ချင်းခါပြစ်ဒီပြနေရမပြောနဲ့ဖဏဘုံသတ္တတော်မခံဘူးခါပြစ်တယ်ဒီနေရဒီလူသားတွေဘာချစ်စရာရှိတယ်စဉ်းစားကြမှာမချစ်ဘူးဒါပေမဲ့ကြောက်စရာရောပါရှိတယ်ညီကကျွန်တော်တို့လူတွေကြောက်စရာပါရှိတယ်လူတယောက်ချင်းမပြောနဲ့နိုင်ငံကြီးပါပျောက်ပေါ်ဟောလို့ခါပြစ်လိုက်တယ်သူ့အရှင်ပေးထားတဲ့စာအနဲ့ဟောမလို့တစ်ချက်ရိုင်းလိုက်ရင်လူတွေကပြောနဲ့နိုင်ငံတော်ပြတ်သွားနိုင်တယ်တော့များစွာသောကဘာမှာတစ်ခါတည်းဒီနေ့ဒီနေရာမြို့ကြီးလက်ဆက်ကပြို့ပါပျောက်သွားတယ်မရှိတော့ဘူးကြောက်စရာလည်းမရှိဘူး။ဒါဖြင့်ဘာလို့ခံနေတာတော့ကျွန်တော်တို့လူသားကိုဒီမြေကြီးကချစ်လည်းမချစ်ဘူးကြောက်လည်းမကြောက်ဘူး။ဒါဖြင့်ဘာလို့သူ့ဖဏနဲ့နေသူ့ထဲမသုံးမသားနေအကုန်မြုပ်။ဘာလို့ခံနေတာ။ကိုရောင်မြတ်ချစ်လို့ခံနေတာတဲ့မော်လာနာဂျာမီရတော့။ခင်ဗျာကျွန်တော်မော်လာဂျာမီရေးတဲ့သခင်က။ဇမင်းတရခုဘီအိုစာစင်ဖလက်ဒါရစ်ကေအိုဆိုင်ဒါ။မြေကြီးကလည်းဒီကိုရောင်မြတ်ချစ်လို့မင်းတို့လုံးကြီးကငြိမ်းနေတာတဲ့။ဘုရားမှာဘာဆက်ရေးတယ်လဲ။اگر نام محمد را نیا ورد شفیع آدم نا آدم یافت او تاوبان نوح یافت نا جینا اگر آدم نبی بیرے محمد ان سرے قرآنیا یہ نام روزنیا تو شفاعت تیم بگو پھر اللہ کا مطین پیا لائی سی سی نا آدم یافت او تاوبا آدم دینے دی تاوبا مقبول مسید دیو دینے دی نولی آو ماں بے مولانا جانی ہے နနူဟွန်ရောက်တဲ့နောက်ကြိုင်လာနူဟွန်နဗီလည်းအလားတူပဲတဲ့နူဟွန်နဗီရဲ့ဇင်မောထဲမှာဒီရဆူလာကိုရောင်မြတ်နဲ့ပန်ဂျီတန်ပြီးတော့ခလဖာရဲ့ရာရှိဒီရဲ့နာမတော်တွေများရေးမထားဘူးဆိုရင်ဒီနေ့ထိခွန်ရကဘာရေနွမ်းနဲ့ပေါ်လက်ချလက်ချနဲ့နေဦးမှာပဲဒီနေ့ထိနူဟွန်နဗီလည်းမရဘူးဆောက်ရဲ့ဒီအာဒမ်နဲ့မကဘူးအာဒမ်နဗီအပါဝင်သိန်းနှပေါင်းတော်တော်လေးနဗီတွေဟာဘယ်နဗီမှကိုရောင်မြတ်နဲ့မကင်းခဲ့တဲ့အကြောင်းသခင်ကဆက်ရေးနဲ့ကဘာကျော်သွားတဲ့အယုပ်နဗီဟာအမွှင်းညင်းနဲ့အမြပိုးကောင်းနေသူ့ကိုယ်မှာပိုးလောက်ကြီးကြတာဟာအဲ့ဒါသိခံသွားနိုင်တဲ့ဆဘာဟာလဲကိုရောမြတ်ရဲ့ဝစီလာနဲ့ခံနိုင်တာယူဆုနဗီအင်မတန်လှတယ်ဆိုတာဟာလဲကိုရောမြတ်ကြောင်းနေကိုရောမြတ်မပါရင်သူလည်းလှမှာမဟုတ်မူဆာနဗီဟာရက်တွေပိုက်သွားဆိုတာဖေရောင်သွားတရားဟောတဲ့အချိန်မှာအင်ကြီးကိုအိတ်သေးကအင်ကြီးအိတ်သေးကလက်ထုတ်ပြလိုက်ရတယ်တခါတည်းလက်ကနေရောင်လိုလင်းဝင်းသွားတယ်အဲ့ဒီမော်အကြီးစားကိုရက်တွေပိုက်သွားလို့ဆိုတာအဲ့ဒီယက်တဲ့ပိုင်စာမောကြီးစာရတာရောအီစာနဗီဟာမစီဆိုတာခေါင်းရဘယ်ရောတာမှလူလောကမှာသိကုလို့မရရင်အီစာနဗီလက်နဲ့ဟောလို့သုတ်သက်လိုက်ရင်ပျောက်သွားအလ်မတ်ဆိုဆိုတာအာရုံမှာသုတ်ချင်းမစီဆိုတာသုတ်သက်တော်ပုဂ္ဂိုလ်ဆိုတာခေါင်းရရောတာဖြစ်လာလက်ကလေးနဲ့သုတ်လိုက်ရင်ပျောက်သွားအဲ့ဒီပုဂ္ဂိုလ်တွေအလုံးဟာတကယ်၍ကိုရောမြာမမကွန့်ပေါ်လာဘူးကိုရောမြာရဲ့ဝစီလာများမရှိဘူးဆိုရဲနဲ့နအယူဘရာရှက်ကီဘာယီနယူဆိုဖရာဒီလာရာဟီနအယူဘရာရှက်ကီဘာယီနယူဆိုဖရာဒီလာရာဟီနအီစာခေါ်မစီဟာယီနမူစာရှောတရတဲ့ပိုင်တော်ဝဆလ္လာလာအလာနူရင်ကဂိုရှုဒနူရာပိုင်တော်زمین دار ہو بے او ساکن فلک در ایشے او شایدہ تو بھی یہ تھا اے رہا کاؤں جنہوں رو آیا ڈاٹ کو آلو سمیہ رو سی بھی دا باوے ونیا میں کھلے رہے فتح تھے ڈاؤں باوے وما ارسلنا کا الا رحمت للعالم نا یا یا دے بے گا وما ارسلنا کا مومی آنگ آشیں اللہ میں سے لوٹا مولین ہو اے چھتا الا دو یا رہے رحمت للعالم سجا والا افرنگو رحمت ရကြစီရန်အတွက်ဆေလွတ်တော်မူခြင်းဖြစ်တယ်
ara di rahma ha khun nga chet sia kaung ne so de ayu sa ne mwe mwe chin tami me khle lo twin tu a shin lat lat mye de myut di tat di ai wa ra zo ha arabia ma shi kra mi kin ne ha kon won shi la yin pu ni ya de yauk ja le mwe ba ji yauk ja le mwe ba ji me khle mya mwe yin len nga khun ya di lo lou me ko twin tu twa sa mi ne di ha wo myin ya me ko tami le a shin lat lat pat di ai apu ne ni ya de mai ma de ha rasul allah koron mya ha ma shi daw mu de hne ma ကဘာအရာရာမှာရှိတဲ့အမျိုးသမီးတွေဟာယောက်ျားကြီးပွားကြတော်မူတယ်။နော်ပြီးတဲ့နောက်အဲဒီကိုရောမြဟမလ်မရှိမီသုံးနှစ်အရင်ကအဲမတာအာရဗီယာနိုင်ငံမှာဒုဗိတ်ကန္တရာကဆိုင်နေတယ်။မုတ်ခေါင်ကြီးရှားပြီးတော့တခါတည်းအစာရေစာပြတ်လတ်နေ။ဒီအချိန်မှာကိုရောမြဟမလ်ရှိတော်မူတဲ့နေ့မှာသနတ်တူဖတာဆိုတာဒီအရင်ကလည်းမရှိဘူးဘူးနောက်လည်းမရှိဘူးအဲမတာမိုးကောင်းပြီးသီးနှံပြစ်ထွန်းတော်မူတယ်။ဟုတ်လားအဲဒီမှာရဆူလာကိုရောမြပွားတော်မူလာတဲ့အချိန်ကျတော့မိမရှိသမျှအလုံးမွေးလိုက်တာဘယ်မိမမှကိုရအမျိုးသမီးလေးမိန်းကလေးမပါလာဘူးယောက်ျားကြီးထွားတဲ့အတွက်ဘယ်မိမမှစိတ်မညစ်ရဘူးစိတ်မပူပါဘူးကိုရကိုသမီးကိုကိုလင်ကသတ်ဖြစ်လို့ဆိုတဲ့စိတ်ကြီးနေဟာဘယ်မိမမှမခံစားရဘဲနဲ့အားလုံးကပျော်ရွှင်ကြရတယ်အဲဒီကတည်းကကိုရောမြဟမလ်မှာကြွလာတဲ့အချိန်မှာအမတာဆိုးရတဲ့အစင်လာဆိုးကြီးဖြစ်တဲ့သမီးကလေးတွေအရှင်လက်လက်သတ်ဖြစ်တယ်ဆိုတဲ့သမီးဆိုးကြီးကိုကိုရောမြဟမလ်ရှိတဲ့အချိန်မှာဒီဝါဒဆိုးကိုတိုက်ဖြတ်ပြလိုက်တယ်ဒုတိယရှဖာအကျိုးပြုခြင်းဖြစ်တတိယရှဖာအကရာကိုရောမြခေါ်တော်မူလာပြီးတော့နဗူဝါရပြီးတော့အစ္စလာမ်သာရနာကိုဟောကြားဖွင့်တင်တော်မူတဲ့အတွက်ဒီနေ့ခင်ဗျားတို့ကျွန်တော်တို့လက်ထဲမှာရှိသည်မြရှိနေတဲ့ကောင်းခြင်းအဖြာရာအားလုံးဟာဒါကိုရောမြရဲ့တတိယရှဖာဖြစ်ပါတယ်သရုံဖြာရှဖာအကကိုရောမြအဲကျွန်တော်တို့ကိုရောမြဝဖတ်ဖြစ်ပြီးတော့အခုထိပြေတော်မူနေတဲ့ချက်ပါ။နော်အဲ့ဒါသရုတ်ခချက်ပါ။ဘယ်နည်းနဲ့ပြေတယ်လဲ။အဲ့ဒါကျွန်တော်နည်းနည်းပြောပြမယ်။ကိုရောမြတ်ကိုဖတ်ဖြစ်တော်မယ်ဆိုတော့အလ္လာဟ်ရှင်မြတ်ကမေး။ခင်ဗျားတို့ကျွန်တော်တို့သိဖို့အတွက်ကိုရောမြတ်ကိုစမ်းသပ်တဲ့အနေနဲ့မေးတယ်။အေးဖြစ်တော်။မောင်မင်းကိုဖတ်ဖြစ်ပြီးနောက်မောင်မင်းကိုဗရမ ्या အခောင့်ဖြင့်ထည့်ပြီးဂျန္နတ်ကိုသယ်ဆောင်တာကြိုက်သလား။ဒီမြေပြင်မှာပဲမောင်မင်းကိုဒဖနာသင်းကြိုတာကြိုက်သလားလို့မေးတယ်။မောင်မင်းကြိုက်လို့ငါအရှင်ပြုပေးမယ်လို့မေး။ယေရဲအလိုဆေလုပ်ပြီးမေးတယ်။နော်မောင်မင်းကိုဗရမ ्या ခေါင်းချင်းထည့်ပြီးတော့ဂျန္နတ်ကိုတည်ဆောင်သွားတာကြိုက်သလားဒီမြေပြင်မှာပဲအများကြီးငါလို့ဒဖနာတာကြိုက်သလားလို့မေးတဲ့အချိန်မှာကိုရောမြတ်ဒီအမေရာကျွန်တော်တို့အွန်မတ်တွေကိုမျက်ချင်မပြတ်ပါဘူးအမေရာအွန်မတ်တွေကိုထည့်စဉ်းစားတော့ဘူးအဲ့ဒီကိုရောမြတ်စဉ်းစားတော့ဘူးဩငါလူဗရမ ्या ခေါင်းနဲ့ထည့်ပြီးဂျန္နတ်ယူတာငါလက်ခံလိုက်ရင်ငါဖို့တော့အင်မတန်ကြီးကျယ်တဲ့အဖြစ်ပဲဘယ်လူသားဘယ်နဗီမမရဘူးနော်အဝလီကိုရောမြတ်ဟာမြင့်မြတ်ပါပြီတဲ့အခေါင်းနဲ့တခါတည်းဘ누구မှမာကာမစ်တီဟိုကရလို့ပြောကြမလို့တော့ဟုတ်လားဒီနေ့အမနာခေါ်ရတဲ့ခင်ဗျာဝါဟာဘီမဆပ်ကကိုရောမြတ်ဘယ်နဲ့ပြောရမှာလဲမာကာမစ်တီဟိုကရတဲ့ကိုရောမြတ်ပြောလို့မြင်ဖြစ်ပြီဆိုတာအကယ်လို့မြတ်ဗရမ ्या ခေါင်းနဲ့ယူသွားရဘ누구မှဒီလိုပြောတယ်ပြောရမယ်လို့ပြောဝန်းတဲ့လူရှိမှာမလဲဒါပေမဲ့ကိုရောမြတ်စဉ်းစားတော့မူငါဂျန္နတ်လိုက်သွားရင်နဲ့အာရတော်တစ်ခုသွားစဉ်းစားမိوما كان الله ليعذبه وانت فيهم ايه ဖြစ်တော့မောင်မင်းရှိတဲ့နေရာငါအဘပခဘူးဆိုတဲ့အာရတော်ရှိတယ်တဲ့ငါအဲ့တော့မြေပြင်နေမိမပဲတဲ့ငါမြေပြင်မရှိလို့ငါမိုးပေါ်ရောက်နေမြေပြင်ကျဲတဲ့ငါရှင်းအုံမတ်တေလို့ပဲအဘပကြကုန်တော့မှာပဲရှင်းအုံမတ်တေခလျာဘနီအစ္စရာအယ်မူဆာနဗီအုံမတ်တေအစနေနေ့ငါမမြားနေဆိုတာငါသွားမြားရတာမြောက်ကြီးဖြစ်တယ်ဒါအလစ်ဖလမ်ဂျုစ်မှာပါဝကူနူကီရာဒတ်န်ခါစီအင်ဆိုတာအာရတော်မှာတည့်ရပါတယ်ပထမဂျုစ်မှာပါတနေနဲ့ငါမများနဲ့ဆိုတာငါသွားမြိုက်တာမြောက်ဖြစ်ကုန်ဒီနေ့ကျွန်တော်တို့အဲ့ဒီအပူမျိုးခုနှစ်ယောက်မကြာခဏကျူးလွန်နေကြအာရတော်တိုက်ရိုက်တိုက်ထားတားထားတယ်မဟုတ်လားအဇာနူတရလစ်ဆလာတမင်းယောမီဂျုမအဒီဖတ်အိုအီလာဒီကရီလာဟီဝါဇာရူလ်ဘယာပေါ့ကြနေကိုပလီရအီဘာဒတ်လုပ်ဖို့ခေါ်ပြီးဆိုရင်နဲ့ဒီဘဝရဲ့လုပ်ငန်းအားလုံးလွတ်ပြီးပလီလာခဲ့ဆိုရင်နဲ့ဒီဘဝရဲ့လုပ်ငန်းလုပ်နေတဲ့လူတွေပြည့်လို့ဟုတ်လားဆိုင်မောမဆင်းလို့လူတွေပြည့်လို့ဟုတ်လားဆက်ဘဝမဆင်းတဲ့လူတွေပြည့်လို့ဒါပေမဲ့ယဟူဒီတွေလိုမြောက်ဖြစ်သွားဘူးဟိုလူတွေကျတော့စနေနေ့ငါမများနဲ့ဆိုတာများလိုက်တာပွားတာပဲမြောက်ဖြစ်သွားတယ်ဒီနေ့ကျွန်တော်တို့သောက်ကြနေ့ကိုမင်းတို့ပလီလာခဲ့အဇာနူတရလစ်ဆလာတမီယောမီလ်ဂျုမအတ်ဖတ်ဆောင်အီလာဒီကရီလာသောက်ကြနေ့မှာအရှင်မြတ်ကိုခောက်ဖို့ကိုးကွယ်ဖို့တာသတရိယကိုပလီယာခေါ်ပြီးဆိုရင်ဝါအာဇမ်ဆိုပြီးဆိုရင်မင်းတို့ဒီဘဝရဲ့လုံငါအယောင်ွယ်အလုံးလွတ်ပြီးလာခဲ့လို့အာရတော်တိုက်ရိုက်ရှိပါလျက်နဲ့ဒီဘဝရဲ့လုံငါမလွတ်တဲ့လူတွေပြည့်လို့ဒါပေမဲ့မြောက်လည်းမဖြစ်ဘူးဖွေးလည်းမဖြစ်ဘူးသောရတဲ့အသာမကြဘာကြောင့်လို့ဝမခာနောလာဟုလေးရအသေဘဟုံဘာအန်တာဖီဟင်အဲ့ချစ်တော်မောင်မင်းရှိတဲ့နေရာကအမနာသောရတဲ့အသက်ပြီးမချဘူးဆိုတဲ့အာရတော်ရကိုရောမြတ်ဒီဒါစဉ်းစားမိပြီးရိုင်လိုက်ကျွန်တော်မျိုးမြေပြင်နေနေပြကြည့်ဆရာတဲ့အများကြီးကလည်းမြေကြီးတဲ့သာမြုပ်ပါတယ်
ဟာကဘာလဲဟောလဲကောင်းဝင်ညာတ်တင်တာမကြိုက်ပါဘူးကျွန်တော်တို့ထောက်ထားညာတာပြီးကိုရောမြတ်ဟာမြေပြင်းနဲ့ဆန်းတော်မူလေအဲ့ဒီကအဲ့ဒီဟာကြီးတဲ့ကိုရောမြတ်ကြီးသဒုဋ္ဌရှက်ပါအပ်တယ်အကျယ်ရွေများကိုရောမြတ်ကောင်းငင်လိုက်သွားမိရင်ဒီနေ့ကောက်ကြနေဂျုံမမလာပဲခွန်ရဆိုင်မော်နေတဲ့လူဆိုင်မော်ထိုင်ရင်မြောက်ဖြစ်နေမှာပါအဖြစ်နေလားမသိဘူးဟဲ့အဲ့ဒါကိုရောမြတ်ရှက်ပါအပ်အဲ့ကျွန်တော်တို့ကနာပြီးအဲ့ဒါမဖြစ်အောင်နေရလို့အဲ့ဒါမသိဘူးကာမမသိဘူးကိုရောမြတ်ရှက်ပါအပ်ကိုပေါ်ဒီပေါ်စတောင်ပြောမြောက်ပြောပြောနေကြတာဒီနေ့ကိုရောမြတ်ရှက်ပါအပ်ကြောင့်ကျွန်တော်တို့လူတွေမီးနေတာနော်အဲ့ဒါကိုတွက်ပြီးကိုရောမြတ်ဟာမလိုက်ဘူးမြေကြီးထဲမှာမြုပ်အမြုပ်ခံတယ်ကောင်းပြီအဲ့ဒီမှာဒဖနာပြီးတော့ကိုရောမြတ်ဒီတိုင်းနေလားမနေဘူးကိုရောမြတ်မနေတဲ့အကြောင်းကျွန်တော်တော့ဆောက်ဘူးတပ်စီဂျလာလိုင်းပြုစုတဲ့ထဲမှာဒီပုဂ္ဂိုလ်ပါဝင်ပါတယ်အဲ့ဒီတပ်စီဂျလာလိုင်းဆိုတာလည်းအင်မတန်ကြော်ကြပါတယ်ဒီပြည်နေရာတော့မသိဘူးဗမာနိုင်ငံအရရမှာရှိတဲ့အာရဗီသိပ္ပံအာရဗီကျောင်းနေမှာတပ်စီဂျလာလိုင်းကျောင်းတိုင်းလိုလိုတင်ပါတယ်နော်ခொနီယာမစ္စတာလူအလူမဲဖြစ်ဖြစ်ဒါရူလ်အလူမဲဖြစ်ဖြစ်ဘယ်အာရဗီကျောင်းမှာဖြစ်ဖြစ်တော်စီရဂျလာလိုင်းဆိုတဲ့အီမမ်ဂျလာလူဒင်းစီဇခင်ရေးတဲ့တော်စီကိုသင်ပါတယ်နော်အဲ့ဒီတော်စီရဂျလာလိုင်းရေးတဲ့အီမမ်ဂျလာလူဒင်းစီယူဒီဇခင်ကအလ်အင်တီဘာအာအင်တီဘာဟူလ်အစ်ကီယာဖီဟယာတ်အလ်အန်ဘီယာဆိုတဲ့ဂျန်နမရေးနော်ဂျန်နမရအင်တီဘာဟူလ်အစ်ကီယာဖီဟယာတ်အလ်အန်ဘီယာဝလ်အောလီယာနဗီဇခင်ကနဲ့ဝလီဇခင်ကရှင်တော်မူတော့အကြောင်းသေးတယ်ဆိုတာကျွတ်တော့မျက်စိကမမြင်ရတာတမျိုးပဲအနဇရုဖီအာမာလီအွမ်မတီကိုရောမြတ်ဒီရောဇာရောမနေအွမ်မတီရေကိုင်ရတာတွေကိုရောမြတ်မြင်တော်မူနေတယ်ဒါအလ္လာမဂျလာလူဒင်းစယူတီသခင်ရေးတဲ့အန်တီဘာဟူလ်အစ်ကီယာဖီဟယာတ်အလ်အန်ဘီယာဝလ်အောလီယာဆိုတဲ့ဂျန်နမနော်အဲ့ဒါပြန်ပြီးရှာကြည့်ကြပါအနဇရုဖီအာမာလီအွမ်မတီဒါဟာလည်းတခြားမဟုတ်ပါဘူးအာယတ်တော်ဆူရာတောဘာရဲ့အာယတ်တော်ကိုပြန်ထားတာပါဆူရာအာယတ်ဆူရာတောဘာမှာအာယတ်တော်ပါတယ်ဟုတ်လားဝါစယရလာဟုအမလကုမ်ဝရာဆူလဟုအသင်တို့ရဲ့လုပ်နေတာတွေကိုအလ္လာဟ်ရှင်မြတ်မြင်တော်မူတယ်ထိုရှင်ရဲ့ရဆူလဟာလည်းမြင်တော်မူတယ်ဆိုတာဆူရာတောဘာမှာအာယတ်တော်ပါနော်ဝါစယရလာဟုအမလကုမ်ဝရာဆူလဟုမင်းတို့လုပ်နေတာကိုအလ္လာဟ်ရှင်မြတ်မြင်တယ်ထိုရှင်မြတ်ရဲ့ရဆူလမြင်တယ်အဲ့ဒါကိုအီမမ်ဂျလာလူဒင်စူဒီယာရှင်းပြတယ်ဘယ်လိုမြင်တာလဲတဲ့ကိုရောမြတ်အနဇရူဖီအာမာလီအွမ်မတ်ဟီမိမိအွမ်မတ်တည်းရဲ့လုပ်နေတာကိုကိုရောမြင်တော်မူတယ်ရှုကြည့်တော်မူတယ်ဝလ်အစ်စတိဂ်ဖာရူလဟုမင်အစ်ဆိုင်ယာတ်ကျွန်တော်တို့ခင်ဗျားတို့မတော်တာတွေလုပ်တာကိုရောမြတ်ကရှက်ပြီးကိုရောမြတ်ကတောင်းပါပြုနေတော်မူတယ်ဝတ်ဒူအာဟူဘီကက်ရှ်လ်ဘလာအီပြီးရနောအန်ဒရယ်အဖွဲဘယ်မှာဖယ်ရှားစီရအတွက်ဒူအာပြုပေးနေတယ်တဲ့။ငေါဇာတော်တွေကနေပြီးတော့ဝတ်တရဒူဒူဖီအက်ဒါရ်ဖီအက်ဒါရ်အာရ်ဒ်ဘီဟူလူလ်ဘာရကာပြီးရနောလေမကြာမကြာကဘာအယယကိုကိုရောမြတ်ရူရောနှဲ့လေကြွသွားတော်မူတယ်ဒေသစာကြီးဆန့်ချီတော်မူတယ်ဘာလို့ခုလဲတဲ့ဘေဟူသူဘေဟူလူလ်ဘာရကာမင်္ဂလာရှိစေရန်အွန်မတ်တွေမင်္ဂလာရှိစေဖို့မကြမကြကိုရောမြတ်ရူတော်ကြွားသွားတော့လှဲ့လေတော့မူတယ်နော်ဒါရင်လားတဲ့ဝါဟူဇူရ်ဂျနာဇာတ်မန်မာတာဘင်ဖာလီဟီ